เพราะว่าในชัดใจอยู่ประทับใจเจตนาหรือเดชะสัจเช่นอภัยมิตรในอันนั้นมีเกรสเรียกว่าพัฒนา apply it into the life part 2ปัญญาเจตนาโลมีเรื่องว่าในสัจจะนี้แล้วได้อัตตะธรรมปัญญาสระอารมณ์ที่ได้ได้ไตฌานี้ทั้งเนี่ยก็ต้องอยู่ภายในเลยอนอนเจวนะเออแล้วนอนเจวนะเลยชวนลงต้องได้ชื่อเลยสมมุติစိတ်ဆဲတဲ့ယုတ်နိဗ္ဗာန်ပြည့်ညတ်လို့ဆိုတဲ့ပရမတ္ထတရား၄ပါးနဲ့ပြည့်ညတ်လို့ဆိုတဲ့ဒီသဘာဝတရား၄မျိုးနဲ့ပြည့်ညတ်ပါဝင်၅မျိုးကိုခြေခံပြီးတော့ရှိတော့ဆုံးကနေတာသတ်သတ်ပြီးလူရဲ့သက်ရှိဘဝနဲ့တက်မဲ့လောကကြီးအကျဉ်းအနှံဘယ်ပုံပဲကြီးဆက်သွယ်ပြီးတော့ဖြစ်ပေါ်နေတယ်ဆိုတာမင်္ဂလာကြောင်းချင်းရရှိတော့မှနေပြီးတော့သက်ဆောင်ပြားကဟောထားတာရှိတယ်။ကြောင်းမျိုးဆက်ဆံမှုဆိုတာလူတွေကတိတိဖြစ်စေ၊တိတိဖြစ်စေ။သဘောဝတရားတွေမှာသူကဘယ်အကြောင်းနဲ့ဖြစ်တာဆက်ဆက်ပြီးတော့ဖြစ်နေတာ။အကြောင်းကိန်းပြီးတော့ဘယ်အရာမှစံမိနေတာမရှိဘူး။အခုဒီသာဝဥကြီးကိုပဲကြည့်တယ်ဒီသာဝကြီးဟာအကြောင်းတရားတွေကစုပေါင်းထားလို့ဒီပုံတရံပေါ်လာအခုလို့ယက်တိနေတယ်ဆိုတာအောက်ကကဘာမြေကြီးရှိလို့ဒီယက်တိကြရဖောင်ဒေးရှင်းကြီးရှိလို့ယက်တိကြရအဲ့တော့လည်းသဘာဝတရားတွေမှာလည်းပဲဆိုင်ရဆိုင်ရအကြောင်းတရားတွေဟာထောက်ကူပြုနေတာရှိတယ်လူတွေရဲ့ဘဝမှာလည်းပဲထုတ်တူတယ်လက်ရှိဘဝတွေမှာလည်းပဲအကြောင်းအကျိုးတွေဆက်ဆက်ပြီးတော့ရပ်တည်နေတာဒါလေးကိုပဲသစ္စယောဥပါဒါရောခြေစုပြုတယ်လို့ဒီလိုခေါ်တယ်ခြေစုပြုထားတယ်ဒီသာဝတိဒီလိုဖြစ်နေအောင်ခြေစုပြုထားတဲ့အကြောင်းတရားတွေကအများကြီးပဲပေါင်းဆက်ထားတယ်တကယ်ကြည့်လိုက်ရဆိုလို့ရှိရင်ဒီခုတည်းတခုပါဟုတ်တယ်တဲ့ဒီလက်ကြီးတွေတန်းနေဒါရီယာအချို့ကပေါင်းဆက်ထားလို့ဒီပုံစံကြီးဖြစ်နေတာအခုစီဒီခုစီချုပ်လိုက်တယ်ရှင်ဒီကြီးမဟုတ်တော့ဘဲနဲ့ diversity ဖြစ်သွားတယ်ဆိုလို့ရှိရင်ဒီပုံစံနဲ့ဖြစ်တယ်ဘဝဝရရားတွေဆိုတာဒီလိုတစ်ခုနဲ့တစ်ခုဆက်ဆက်လာတဲ့အခါ energy ဆိုတဲ့စွမ်းအင်ဒီရာစွမ်းအားလေးတက်တာစွမ်းအင်ဒီရာပြီးတဲ့အခါ force ဆိုတဲ့စွမ်းအားလေးဖြစ်လာပြီးတော့ဒီစံတစ်ခုလှူရှားမှုဖြစ်တယ်အပြီးမှာအချမ်းရည်ရည်နာလေဒီအကြောင်းနဲ့အကျိုးကိုရှင်းလင်းရတဲ့စေတနာတရားဖြစ်ရှင်။တမယ်ရည်ရည်နာကဦးသက်ရှိတယ်ကိုပဲအမျိုးမျိုးမျက်စောင်ပြားကပဋ္ဌာန်းစိတ်ချပြပြီးတော့ဟောပြတာ။မနေ့ကလက်ရှိပစ္စယောရဲ့အပိုင်းကိုအစပတ်အနေနဲ့အချင်းချင်းရှင်းပြခဲ့တယ်။အချင်းချင်းထပ်ပြီးတော့ပြရမှာကမရှိမှကျေးဇူးပြုရဲဆိုတာစိတ်ပိုင်းဆိုင်တာကိုပြောတာစိတ်ပိုင်းဆိုင်ရာသွားပါတရားတွေဟာစိတ်ဆိုတာနှစ်ခုမဖြစ်သေးတဲ့ကြောင်းတစ်ခုပြီးမှတစ်ခုဖြစ်တာဖြစ်နေတဲ့ကြောင်းရှင်းစိတ်ဒီရှင်းစိတ်ချုပ်သွားမှနောက်စိတ်ကပေါ်ခွင့်ရလို့လက်ရှိပစ္စည်းရောလို့ပြောတာမရှိတော့ဘူးရှင်းစိတ်ကချုပ်ပြီးတဲ့နောက်မှနောက်စိတ်ကိုရှင်းစုပြုသွားတယ်သွားပါတရားတွေဟာဒီလိုရှင်းရှင်းဟာတွေကပျောက်ွယ်သွားပြီးနောက်ကဟာတွေပေါ်လာအဲ့ဒီလိုပေါ်လာတဲ့အခါကျတော့လူတွေစဉ်းစားကြည့်တယ်ကောင်းတယ်အတိတ်ကလုပ်ခဲ့တဲ့ကံတရားတွေကဘယ်ပုံမှာမိကြည့်ပြီးတော့ဘယ်လိုလုပ်ပြီးတော့ဒုက္ခကလိုက်လာနေတယ်လဲကံတရားတွေကဘယ်လိုလုပ်တဲ့ဆက်သွယ်ဆိုတဲ့ဆိုပါတော့ငယ်တဲ့ဘဝတရားမြောက်ကလုပ်ခဲ့တဲ့ကံတရားဟာဒီလေးချီထားကြောင်ပါအရသိကြတဲ့တိုင်းအပရာပရိယဝေဒိယကံဆိုတာတဏှာရှိတဲ့နေရာလိုက်ပါနေတယ်လို့ဆိုထားတာဟုတ်အားလုံးကြောင်းနာဝရှိကြလိမ့်မယ်
အဲ့ဒီကံတွေဟာဘယ်ပုံပဲကြီးပေါင်းလာတာကောရမမြတ်စွာဘုရားရဲ့အကောင်းတော်သုဘိယဘဝကဇာတိခံပြီးရတော့မှာ24စုသောဘုရားရှင်တို့ရဲ့ဌာနဇာတိတွေအဆင့်တွေရပြီးတော့ပါရမီဖြစ်ကျင်လာရတာအဲ့ဒီပါရမီကုသိုလ်တွေဟာဘယ်နေရာမှာအတူတူလေးဖြစ်နေတယ်ဘုံတော့ထဲမှာလားနှလုံးထဲမှာလားအောင်နောက်ထဲပါဆိုတာအောင်နောက်ဆိုတာတပွားပြီးပြည့်စည်သွားတာနှလုံးသားဆိုတာလည်းဘဝပစောတင်ကပြုံးပြက်သွားလို့ဒီလိုနှလုံးအတုတက်ခါတာလို့ဆက်လို့ပါလို့နဲ့ဒီလိုလောက်ခါတာလို့ရှိခိုင်ပါတဲ့ပစ္စည်းတွေတော့ဘူးအောင်နောက်ပြက်သွားရင်အောင်နောက်ထဲရှိတာပါတော့မှာပဲနှလုံးပြက်သွားလို့ရှင်လည်းနှလုံးထဲရှိတာပါတော့မှာရုပ်ပေါ်မှာကြီးနေတာတော့မဟုတ်နိုင်ဘူးဒါလည်းလို့ဆိုအလုံးစည်းရတဲ့အချိန်တရှိတတ်ပါလေရုပ်ခန္ဓာကြီးဆိုတာဆွန့်ပြစ်ထားခဲ့ကြတာရှိတယ်ကော။ဆွန့်ပြစ်ထားခဲ့တယ်။နောက်ဆုံးကဇာတိကံရောက်ပြီးတော့မိရှုဖြစ်တာတော့ဒီဒီဟာတိုင်းဖြစ်သွားတာ။အလုံးမှာထားဖြစ်ခဲ့တာဆိုတာသိကြတယ်။အဲ့တော့ကံတွေကဘယ်လိုလုပ်ပြီးပါသွား။ပါရမီတွေကဘယ်လိုလုပ်ပါသွားလို့။ပါရမီတွေလည်းမရှိနေတာလို့ဆိုတာကိုယ်။အဖြေထုတ်တဲ့အခါကျတော့major process ဆိုတော့စိတ်ဓာတ်တန်တဲ့ဒီစိတ်ဖြစ်စဉ်ကြီးထဲမှာရှိနေတယ်။အဲဒီစိတ်ဖြစ်စဉ်ကြီးထဲမှာရှိနေတာအခုပြောခဲ့တဲ့ဓာတ်ဖြစ်ပစ္စည်းရောဝိကတပစ္စည်းရောအနန္တရပစ္စည်းရောသမန္တရပစ္စည်းရောနဲ့တောင်းအားနေတဲ့ပေါ်ခဲ့တာ။ရှင်းစိတ်လေးကချုပ်သွားတဲ့အခါသူ့ရဲ့တတိလေးကိုနောက်စိတ်ကို force လုပ်ထားခဲ့တာ။သူချုပ်သွားလိုက်ရသူကနောက်စိတ်ကိုဖြစ်ပေါ်စေလိုက်ရှင်းစိတ်ချုပ်သွားရင်ဒီနောက်စိတ်ကိုဖြစ်ပေါ်စေဖြစ်ပေါ်တာလည်းနောက်စိတ်ကြီးစွာအားရတက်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 လာဒါကြောင့်လို့ဆန်းဆောင်မှုခြင်းဟာမြင့်မြင့်လာမြင့်မြင့်လာနောက်ဆုံးအမြင့်ဆုံးရောက်တဲ့အခါဇောလို့ခေါ်တာပဲအရှိန်အောင်လေဇောဆိုတဲ့အသေးက energy force dynamic force dynamic consciousness လာစွာအားပြည့်သွားတဲ့စိတ်ခုဒါကြောင့်လို့ဆောင်ရမှာရှိတဲ့စေတနာတွေကိုကံလို့သတ်မှတ်ပေးတာ။သူကဆောင်ရမှာရှိတာလေ။ဒီဘက်ကအကြောင်းတရားတွေပေါင်းစပ်ပြီးသွားလို့ရှိသူကအကျိုးတစ်ခုထုတ်လုပ်နိုင်တဲ့စာရင်။ဒါကြောင့်မလို့လူတွေလက်သမားကောင်းမှုမကောင်းမှုတွေဟာဘယ်မှာတည်နေလဲဆိုစိတ်ဓာတ်ကံနဲ့ဒီစိတ်ဖြစ်စဉ်ကြီးထဲမှာတည်နေတယ်။ဒါဖြင့်စိတ်ဖြစ်စဉ်ကြီးကဘယ်လိုသွားနေရလဲဆိုရင်ရှင်းစိတ်ပြတ်သွားရင်နောက်စိတ်ပေါ်လာတယ်။ရှင်းစိတ်ပြတ်သွားရင်နောက်စိတ်ပေါ်လာတယ်။ရှင်းစိတ်ရှင်းစိတ်တွေကနောက်ဆက်နောက်ဆက်ကိုဒါကြောင့်မို့အဘိဓမ္မာမှာသူကနော်ပုရိမာပုရိမာကုသလဓမ္မာပစ္စိမာနံပစ္စိမာနံကုသလနာဓမ္မာရှင်းရှင်းတရားတွေကနောက်နောက်တရားတွေကိုဆွာအတ္တိပြီးပေးခဲ့တယ်ဆိုတဲ့အဲ့တော့ရှင်းရှင်းဆိုတတိပေးတာသူရှိတယ်လို့ပေးတာမဟုတ်ဘူးသူမရှိတော့မှပေးတယ်ဒါကြောင့်မို့လက်ရှိသိရောမရှိတော့ပါနောက်ကသူ့ရဲ့ဆွမ်းအားလေးရောက်။ဆွမ်းအားလေးပြက်လာတယ်ဆိုတာကြည့်ပြီ။ဘယ်စင်တော်ကြီးကလေးဘွားကကုလကံကြောင့်နေတယ်။ကုလကံပြည့်ကြလေးတင်တယ်။ပြီးရင်ဒီဟာတွေကအကုန်လုံးအလွတ်ရနေတာမဟုတ်ဘူးကြောက်သွားတာလည်းရှိတယ်။သို့သော်အလယ်တန်းတင်ဖို့ရတဲ့သူဆိုသူ့မှာဆိုင်တတိတွေရှိတာ။အလယ်တန်းအောင်ပြီးရင်လည်းချက်တန်းတင်ဖို့ဆိုင်တတိတွေသူ့မှာရှိတာပဲ။ထက်တန်းအောင်ပြင်တဲ့တက္ကသိုလ်ပညာကိုနားလည်နိုင်တဲ့စာရိတ္တတိရှိတယ်။အတ္တိရဲ့အချမ်းနေ။ချမ်းနေလို့လူဟာအတိဉာဏ်ဉာဏ်တစ်ဖြည်းဖြည်းမြင့်သွား၊ကြောက်သွားလို့ရှိရင်ပြင်းပြနိုင်ပါလေ။သို့သောဘုရားကသင်ခဲ့တာတွေသင်နေတာတွေရှိသေးတာမရှိဘူး။မရှိဘူး။ဒါတရားရဲ့ဆွာအားရဲ့ထက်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 ဖြစ်လာတဲ့အခါဆွာအတ္တိရဲ့တက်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 လာ။အဲဒီလိုတက်တက်လာတဲ့ဟာတွေကိုအခုမရှိတော့မှယေရှုကြည့်တယ်ဘုအနန္တရပစ္စည်းရောဈာထဲမှာဘာမှမချားလို့အနန္တရပစ္စည်းရောလုံးဝမချားရည်အတွက်ကြောင့်တမန္တရပစ္စည်းရောဟောမရှိတော့မှယေရှုကြည့်လို့နတ်ဒီပစ္စည်းရောလုံးဝကြောက်ွယ်သွားပြီးယေရှုကြည့်မှဝိကတပစ္စည်းရောခြေခံအားဖြင့်နတ်ဒီပစ္စည်းရောအုပ်စုမှာဒီလိုပြောတယ်ဇောမရရောက်တဲ့အခါကျတော့အာသေဝနပစ္စည်းရောဇောဆိုတာဆိုတော့ repetition ထပ်ပြီးတော့လာတာဆို force energy တွေရှိအပြည့်ရှိဒါကြောင့်မို့ဇောစိတ်ကတော့အာတိဝနာအာတိဝနာဆိုတာချက်တလဲလဲဖြစ်တဲ့ဆိုတဲ့အိတ်ပဲ
အားဆိုတာထပ်တယ်လဲတဲ့ဒေဝတာပြီးဝဲတယ်ဖြစ်ပေါ်တယ်ဆွမ်းအားတွေကထပ်တယ်လဲတဲ့ရဂျန်နရေတာလေးတစ်ခုကိုတရားစင်ပြီးထုတ်လို့ကိုဂျန်နရေတာလေးကိုလှည့်လိုက်လို့ဆိုရင်တစ်ပတ်နှစ်ပတ်နဲ့ပြန်ပြီးပွက်တယ်နော်ပတ်ကောင်းများစွာကြာပြီးပွက်တယ်အဲ့ဒါဆိုရင်ဒီဇောရဲ့တတ်တည်ကကျင်းရမ်းတာဖြစ်လိုက်တဲ့အခါကျစိတ်ဆန်းအားရကျင်းရမ်းတဲ့အခါကျအကျိုးကြီးဖြစ်ပေါ်တာစိတ်ဒီလိုဆိုဒါကြောင့်နာမိုင်းဆိုင်ရာသို့စိတ်စိတ်နဲ့ပတ်သက်လာတဲ့အရာတစ်ခုချင်းတစ်ခုချင်းသွားတာဖြစ်ပြီးတဲ့ကြောင့်ရှင်းစိတ်ချုပ်သွားမှနောက်စိတ်ပေါ်ရဲရှင်းစိတ်နဲ့နောက်စိတ်ရှင်းစိတ်ချုပ်သွားရင်နောက်စိတ်ပေါ်ရဲအဲ့ဒီဖြစ်ပြီးပြက်နေတဲ့အစဉ်ကြီးကတသမရာလုံးသွားနေမှာပဲဒါတော့မပြတ်ဘူးစိတ်တက်တဲ့အခါမှာနှစ်နေရာပဲရှိနိုင်တယ်လို့ပြောတယ်။တမင်ကြအောင်လုပ်တာကတစ်ခု။စိတ်မရှိတဲ့ဘဝရောက်သွားလို့ရှိရင်တစ်ခု။ဒီနှစ်ခုပဲရှိပြီ။ဒါလည်းစိတ်မရှိတဲ့ဘဝဆိုတာအတိညာသဘောကိုပြောတယ်။ဘာကြောင့်စိတ်မရှိတာလဲဆိုရင်သူ့ရဲ့သမာဓိဆွာအားနဲ့သူကမလိုချင်တော့လို့သူ့ရဲ့ wish wish ကသူက naturally impossible possible ။မဖြစ်နိုင်တော့ဖြစ်အောင်လုပ်နိုင်တယ်သူ့ရဲ့စိတ်ဆွာအားဆိုတာ။အဲ့ဒါကစိတ်ကိုမလိုချင်တော့လို့စိတ်မဖြစ်ပြရစေနဲ့ဆိုရင် wish နဲ့သူ့ရဲ့သမာဓိဆောင်အားကိုတုံးချပြီးတော့တရားကျင့်တာတဏှာကျင့်တယ်နဲ့ကျင့်လို့အောင်မြင်သွားတဲ့အခါကျတော့စိတ်တရှိတဲ့သင်ညာမဲ့သတ္တဝါအသင်ညာဘုံမှာသွားဖြစ်တယ်။ကဘာ900ဟုတ်ကဘာတကဘာဆိုတာခြားနေကြတယ်ပေါ့ကဘာပေါင်း900တက်ရှိတယ်။အဲ့စိတ်အရင်ပြတ်နေတယ်အဲ့ဒီချိန်နောက်တစ်ခုကတော့ဒီရောဒသမာပဝင်လာတဲ့အခါမှာခဏရဲ့စိတ်အစဉ်ဖြတ်တော့တာ။အဲဒီအချိန်ကလွယ်ချတဲ့ဒီ major process ကဟိုမဖြစ်ဘူး။အခုလိုပြောတဲ့အခါကျတော့ဒီလိုစိတ်အစဉ်ကိုရပ်ဆိုင်ထားတဲ့အခါဒီစိတ်လေးပဲရောက်နေတော့လို့စဉ်းစားခြင်းနဲ့ကစဉ်းစားလိုက်တယ်။ငါဘောမှာစိတ်ဆိုတာရှိနေတာမဟုတ်ဖြစ်နေတာ။အကြောင်းလိုက်ဆိုင်မှာဖြစ်နေရတဲ့သမာဝတရား။ဆိုတော့ကဲဒီကြေကဲကမိမချစ်ကတည်းထားတဲ့အခါကျတော့ဆိုတော့မိချစ်ကဒီချစ်ပြီးတဲ့အခါကျမိလေးတော့အဲ့ဒီမိလေးညိမ့်တာဒါဖြင့်ညောင်ချစ်မိရောက်ကလေးကဘယ်မှာနေတော့လို့မိရင်ရပါ့မလားဒီညိမ့်သွားတဲ့မိလေးကပြန်ပေါ်လာတာတော့ဘုံညောင်ချစ်မိလားညိမ့်သွားတဲ့မိလေးကလည်းဘယ်ရောက်သွားတယ်လို့ပြောလို့မရဘူးနော်ခေါ်လည်းရရှိတော့ဆိုတော့တောက်ချမီးရတဲ့ဗန္ဓာနေရာတော့ကိုပြောလို့ရပါဘူးတရားဘူးအဲ့ဒါလိုပဲအဲ့ဒီသဘောတိုင်းနဲ့စိတ်ရှင်ဆိုလိုတာက without condition နဲ့ condition ရှိဘူးအကြောင်းမရှိဘူးဆိုလို့ဖြစ်တာ condition ပေါ်မှာချိန်ခံပြီးတော့ဖြစ်တယ်အကြောင်းရှိမှဖြစ်ပေါ်လာတဲ့အရာစိတ်ဆိုတာလေဘုန်းကြီးတို့ရဲ့တန်တမာစိတ်ဆိုတာနှလုံးသားထဲမှာရှိနေတာလည်းမဟုတ်ဘူးအောင်းနောက်ထဲမှာရှိနေတာလည်းမဟုတ်ဘူးရှိနေတာက possibility potential ဒီပဲ။ဟောဖြစ်နိုင်တဲ့အနေအထားတစ်ခုအနေနဲ့ဒါရှိတယ်။စဉ်းစားကြည့်ပေါ့။ဒီတရားစီရင်တစ်ခုပဲစဉ်းစားကြည့်။တရားစီရင်မှာအဆိုင်ခင်ကဒီတရားစီရင်ထဲမှာကြည့်ရဆုံးလို့ရှင်အမြင့်ကြီးပင်စီအပွင့်လေးအသေးလေးရှိပါလား။ရှိပါဘူး။ရှိဘူး။ဘယ်လိုလဲရေနဲ့ရေနဲ့ချွေးတဲ့အခါကျတော့ဓာတ်တွေအလုံးပေါ်မလာဘူး။ပေါ်ပါပါလေ။အဲ့တော့မပေါ်ရင်ကသူဘယ်သွားနေကြတော့လို့ဘယ်လိုစဉ်းစားမလဲ။ဟုတ်လား။မရှိတဲ့တရားလေ။ဆိုတော့ကအကြောင်းကြောင့်ဖြစ်ပေါ်လာတယ်လို့ဆိုလို့။ကျွတ်ချင်းရှိနေတယ်လို့ယူဆတဲ့ philosophy လည်းရှိခဲ့တယ်။ဆိုတော့ဘုရားရဲ့တရားပါရ။အကျိုးတရားတွေမှာအကြောင်းတရားဟာရှိနေတာမဟုတ်ဘူး။အကြောင်းတရားတွေမှာလည်းအကျိုးတရားဟာရှိနေတာမဟုတ်ဘူး။အကြောင်းတည်းဆိုင်မှာသူ့အတူအကြောင်းကြောင့်ဖြစ်ပေါ်လာတယ်လို့ဒီလိုပဲသတ်မှတ်တယ်။နော်အဲ့ဒါကြောင့်စိတ်ဆိုတဲ့တစ်ခုစီသွားတော်တယ်ခန္ဓာရဲ့မှာမပြတ်မဆဲဒီတိုင်းပဲလက်ပတ်သွားလာနေတယ်အဲ့ဒါကြောင့်တသားရလုံးဘုန်းကြီးတွေကစိတ်ဖြစ်စဉ်ကြီးတစ်ခုနဲ့ဝေးပွားလာတဲ့အချိန်ကစအမွေးပွားခင်ကဒီဘွားမှာပြောလို့ရှိရင်ဒလေစိတ်ကစပြီးတော့နောက်ဆုံးသုတိစိတ်ချင်အောင်စိတ်ဆက်နဲ့ပြတ်သွားနေပါဆိုဘာရည်ရဲ့သွားလို့ဆိုနတ်ချစ်တတိနဲ့သွားပြတ်နေတာဆိုပြောတော့ရှင်းစိတ်တွေကမရှိတော့နောက်စိတ်ကိုတွန်းသွားတယ်ရှင်းစိတ်မရှိလို့နောက်စိတ်ကိုတွန်းသွားအဲ့ဒီနေစနစ်နဲ့သွားနေတာလို့ဒါကိုဆိုလို့ရတယ်နော်ကဲအရှိပစ္စယောပိုင်းကိုပြောတာ
အဋ္ဌိဆိုတာရှိနေတဲ့အခိုင်အမာကျေစုမရှိတော့မှကျေစုပြုတယ်ဆိုတာကရှိနေတော့ကြတော့ဒီကောင်လို့တော့အမေးချာဖြစ်မရှိတော့မှကျေစုပြုတာဟုတ်ပြီနောက်စိတ်ဖြစ်ပေါ်လို့ရတဲ့သူကဆောက်လုပ်လိုက်တယ်ဒါပြင်ရှိနေတော့ကြတော့သူ့ဘာသူနေကြတာလားအကြောင်းပဲလားဆိုတော့ရှိနေတော့လည်းပဲသူကအကြောင်းတရားလေးရှိတယ်ဆိုင်ရဆိုင်ရအကြောင်းတရားလေးရှိတယ်အဲ့တော့ရှိနေခိုင်ကျေစုပြုတာကိုအဋ္ဌိတ္တိလို့ပြောခေါ်တာ။အဲ့ဒီအဋ္ဌိတ္တိကိုထပ်ပြီးတော့ဖွင့်လိုက်တဲ့အခါကျတော့မနေ့ကပြောထားတဲ့အတိုင်းအဋ္ဌိကုစုရဲ့မှာကာကသဟာသာတာခါကကုရိသာတာကာကေကသစ္စာတာအဲ့ရှိနေတဲ့အခိုက်ဆိုတာရှိနေတာဟာတူတူဖြစ်ပြီးတော့ရှိနေကြတာလားကျူတင်ဖြစ်ပြီးတော့ရှိနေတာလားနောက်မှဖြစ်ပြီးတော့ရှိနေတာလားဟောရှိနေတာသုံးမျိုးခွဲနေတယ်ဟောအကြောင်းတရားကတချို့ကကျူတင်ဖြစ်တယ်တချို့ကအကြောင်းတရားကဟိုတူတူဖြစ်လာတယ်အကြောင်းနဲ့အကျိုးကတူတူဖြစ်လာတယ်တချို့ကအကြောင်းတရားကနောက်မှဖြစ်လာတယ်အကျိုးတရားကမဖြစ်နေဘူးအဲ့ဒီသုံးမျိုးကိုဘုန်းကြီးကသဘောပေါက်နားလည်ကြည့်ရဖြစ်သဟာတာအရင်ပြောဘုန်းကြီးကလားအကြောင်းနဲ့အကျိုးစီဂျိုင်းမျိုးမွေးလာတယ်ဒါဖြင့်ဂျိုင်းမျိုးမွေးလာရင်ဘယ်လိုလုပ်အကြောင်းခေါ်မလို့ဘယ်လိုလုပ်အကျိုးလို့ခေါ်မလို့သူကတူတူရှိနေခြင်းတည်းတူတူကျေစုပြုရမှာပဲတူတူရှိနေတယ်သူရှိနေတဲ့ဒီနေ့ကျေးဇူးပြုရအောင်အကြောင်းဖြစ်ဖြစ်ချင်းအကျိုးတရားချက်ချင်းပေါ်တယ်ဆိုတာတော့ဖြစ်နိုင်တာဆိုဖြစ်နိုင်တယ်ဒီထွက်လာတာလည်းဉာဏ်နဲ့နေအောင်ရှိရတာလည်းမပေါ်ဘူးလားပေါ်တယ်ဒီထွက်လာတဲ့ဒီအကြောင်းနေအောင်ရှိပေါ်လာတာအကျိုးတော့ဒီနေ့သင်စားရတဲ့သူပြောလိုက်တယ်ဆိုရင်ပြောတဲ့မိခင်ထောင်းလိုက်တယ်ထောင်းလိုက်တဲ့အခါမှာဒါနဲ့ကိစ္စကိုတစ်ခါလည်းလုပ်လိုက်တယ်ဆိုကျောင်းနဲ့ညီလေးထောင်းလိုက်ရတဲ့ဒီတိုင်းနဲ့အတင်းရောက်လာတယ်အမောင်းရောက်သွားတယ်ဒါကြံကြိုက်တယ်ပဲဟုတ်ပါဘူးဟောတင်းကအရင်ရောက်ပြီးအမောင်းကနောက်ပါဖြည်းဖြည်းပြောက်သွားတာမဟုတ်ဘူးလင်းထန်တဲ့ဒီတိုင်းနဲ့ SUS ဟောချက်ချင်းချက်ချင်းဖြစ်တာပုံကအာစရိမန်အစာပြေမှာတော့နေရှေ့လည်းမကြအောင်နောက်လည်းမကြအောင်ကြံကြိုက်နဲ့အလင်းဝင်လိုက်တာလည်းတကယ်နဲ့အလင်းရောက်တာရဲ့အမောင်ရောက်တာရဲ့မိတော်ကလေးကခြိခန်းနေတာရဲ့မိစ္ဆာကကုန်သူ့အတိုင်းတားရကမိစ္ဆာကလေးကုန်ခန်းနေတာ။ဟော၄ချက်ဒီတိုင်းနဲ့ဖြစ်တယ်။တဘာဝတရားတွေရဲ့ချင်းချားမှုကိုသိအောင်ဥပမာလေးတွေနဲ့ကြည့်ရအောင်။တချို့ဥပမာနဲ့ချင်းမှာကိုယ်နဲ့ချင်းချားရတယ်ပေါ့။အေးအဲ့ဒီမှာဒီတော့ကလေးကကြံကြဲတဲ့အကျိုးတရားတွေကိုဖြစ်ပေါ်စေတယ်လို့ပဲဒီသဟာသာတဘွန်တူကဲလာဆိုသူဖြစ်လာတဲ့ဒီတိုင်းနဲ့တခုတစ်ခုနဲ့တခုကအခြေရင်းပြုပြီးတာဖြစ်သွားထောက်ကိုပြန်လန်ထောက်ကိုပြုပြီးတာဖြစ်သွားအဲ့ဒီပစ္စည်းမျိုးသဟာသာတပစ္စည်းရောလို့ပြောတာသဟာသာတပစ္စည်းရောလို့ပြောတာကဲဒီမှာသင်ပူတဲ့ပုံစံတွေအားလုံးသိတယ်ဆိုတာစိတ်ကလေးသူနဲ့ပတ်သက်ပြီးတော့ပြောအောင်ဆိုတော့သူရှင်တဲ့စိတ်ကလေးတစ်ခုဖြစ်လာလူရှင်တဲ့စိတ်သူပြောလိုက်တဲ့အချိန်မှာသဘာဝတရားတွေဘယ်နှခုပါဝင်နေတယ်လဲဆိုရင်လူရှင်တဲ့စိတ်ဆိုတဲ့အဲဒီအနည်းငယ်ဆုံးစက္ကန့်ခုအခြေခံထားတယ်စက္ကန့်ခုအခြေခံထားတယ်အပြီးတစ်ပါးထဲမှာသေချာလေးလာကြည့်ပေါ့လောဘုစိတ်ပထမလောဘုစိတ်မှာစေတသိက်ရောက်ရှင်တယ် generally speaking အချုပ်ပုံပြောလို့ရှိရင်သက်သက်နှစ်ခုလောဘုစိတ်ဖြစ်တာနဲ့တကြိုင်နဲ့စေတသိက်မစတဲ့နှစ်ပါဝင်လာတယ်ပေါ့စေတသိက်နဲ့ပါဝင်လာတာပေါ့အဲ့ဒီနှစ်ချက်တစ်ခုဒီဂျိုင်းမျိုးဝေးခွာလာကြတယ်ဂျိုင်းမျိုးဝေးခွာလာတယ်အဲ့ဒီနှစ်ချက်တစ်ခုနဲ့လောဘစိတ်လောဘုစိတ်လေးကိုအဘောရင်တော့23ခုပေါ့နော်အဲဒီ23ခုကိုလောဘဖြစ်တဲ့စိတ်လို့ဒီလိုတတ်မှတ်ပြီးပြောနေကြတယ်
အဲ့တော့လူချင်းစိတ်လို့ပြောလိုက်ခံတဲ့တိုင်နဲ့လူချင်းစိတ်ဆိုတဲ့အထဲမှာခွဲခြားကြည့်မယ်ဆိုလို့ရှိရင်တစ်ခါတည်းသုံးပါလေမဆက်တော့ဘူးပါလေဒါပြီးမှလည်းအားပါသိတယ်နော်ကဲဒီရဲ့တူလာလေးကိုပြောပြမယ်မြင့်သိစိတ်ဆိုတဲ့ဟာလေးကလူတွေနေတဲ့ဒီစိတ်လေးကိုတော့ခွဲခြားကြည့်ဖို့ခဲ့မြင်လိုက်မှလည်းတစ်ချိန်နဲ့ပထမဆုံးပေါ်လာတဲ့စိတ်ကမြင့်သိစိတ်အဲ့ဒီမြင့်သိစိတ်ကိုစာပေလိုပြောရင်စက္ကုဝိညာဉ်စိတ်လို့ခေါ်တယ်။အဲ့ဒီမြင့်သိစိတ်လေးပေါ်လာတာနဲ့တရားရဲ့သူနဲ့တွဲပြန်ပြီးတော့စေတစိတ်စိတ်ကိုပြီးပြီးတော့ဖြစ်တဲ့စေတစိတ်ခေါင်းကခုပါလာတာ။အဲ့တော့အားလုံးပေါင်းလိုက်တဲ့အခါကျတော့မြင့်သိစိတ်ကလေးကတစ်ခုစေတစိတ်ကခေါင်းကခု။စေတစိတ်ခေါင်းကခုဆိုတာဘာတွေရောဆိုတော့အတ္တစာပေလိုရေပြောရင်အတ္တအဝိဒနာသိညာစေတနာဒီကိစ္စကစီမိတဲ့ကျက်စီရပဒတိကာဒါစာပေကဟာကိုအရင်ပတ်ပြီးတော့ဘဝဝကိုစဉ်းစားကြည့်အောင်အဲ့ဒီကပေါင်းလိုက်တဲ့အခါကျတော့စိတ်ကလေးရဲ့စိတ်ပေါ်မှာမြင်ဖြစ်တဲ့ဘဝတရားခွန်ထုတ်ရဲ့အဲ့ဒါကိုပေါင်းလိုက်လို့ဆိုရင်ရှစ်ခုကနေပေါ်လာအဲ့ဒီရှစ်ခုက indivisible ခွဲခြားဖြစ်လို့မရဘူးတစ်ခုနဲ့တစ်ခုခွဲလို့မရဘူးအဲဒီလိုရှိခုလို့ပြောရတာတော့ဆိုရင် function မတူဘူးတဲ့သူရဲ့ဆောင်ရဲ့လုပ်ငန်းမှုတွေမတူဘူးဆောင်ရဲ့ကြရတယ်ဥဒ္ဒေကမတူဘူးအဲဒီရှိခုလို့ပေါင်းလိုက်တဲ့အခါကျတော့မြင်တယ်ဆိုတာပြောလို့ရတယ်အော်သိတာဆရာတွေကပြောတာဘုရားသားကတော့နားလည်မှာမဟုတ်ဘူးယေရှုက H2O လို့ပြောတယ်ဟုတ်လားနော် hydrogen နဲ့ပတ်သက်တဲ့အတိုင်းမကုရှိတယ်အောက်ဆီဂျင်ကတစ်ခုပါတယ်အားလုံးဒီအက်ဂျန်သုံးခုကိုပေါင်းထားပြီးတော့ရေလိုသိပ္ပံမှာပြောရမှာပေါ့ H2O သိပ္ပံဓာတ်နဲ့ပြောနော်သိပ္ပံပညာသင်တဲ့ပုဂ္ဂိုလ်ကြီးဒါတိပိတာအဲ့ဒါလည်းလေအဲ့ဒီအက်ဂျန်သုံးခုကိုဒီပိုင်းလုံးပြလိုက်တယ်ခွဲလိုက်ပြလိုက်တယ်ဆိုရေဆိုတာရှိတယ်မရှိတော့ဒီအရေးအချိုးချပေါင်းထားမှာရေလိုခေါ်ရတယ်ဒီတိုင်းနဲ့မြေတိစိတ်လို့ခေါ်ရအောင်ဒီရှိခုပေါင်းတာဒီရှိခုပေါင်းတာဒီရှိခုကိုတစ်ခုနှုတ်လိုက်တယ်ဆိုလို့ရှိရင်မြေတိစိတ်ဆောင်ဖြစ်တယ်အားလုံးကယူနီတီလေးရှိတယ်ကမ္ဘာလောကကြီးကိုကြည့်ရင်စင်တော်တစ်ခုမှမရှိဘူးအားလုံးကယူနီတီလေးရှိပေါင်းဆက်ထားတဲ့အနေထားလေးရှိတယ်ဒါကြောင့်ဒီစိတ်ကလေးတော့ပါပဲဒီလိုပေါင်းထားတယ်ဆိုဘယ်လိုကြောင့်ပေါက်ထားတယ်လို့ပြောလို့ရမြင့်သိစိတ်ကတဏှာအပြည့်ပြောမယ်ရှင်တို့ကမြင်တဲ့မြင်ပြီးတော့သိတဲ့စိတ်ကဒီတစ်ခုပဲလို့ပြောလို့တယ်။ဘာလို့ကိုသူ့ရဲ့ဆောင်ရဲ့လုပ်ငန်းမှုတွေကိုကြည့်မယ်ဆိုရင်မြင့်သိစိတ်ကလေးကသူကအာယုံကို aware လုပ်လို့သူ awareness aware လုပ်ဖို့ဒီအာယုံကိုအသိမှတ်ပြုဖို့သိတတ်ဖို့လေးအတွက်ဘာတွေကဆက်သွယ်ပေးရလဲဖတ်တာကစိတ်နဲ့အာယုံကို control လုပ်ပေးရတယ်ဒါကြောင့်ဖတ်တာကို content လို့ခေါ်တာပြန်ဆက်သွယ်ပေးတယ်ဝေဒနာက experience ဟုတ်သိညာကပဋ္ဌာန်းတဲ့ပြည့်တယ်ဟုတ်စေရနာက encouragement စိတ်ဆော်ပေးတယ်ဟုတ်နောက်ဧကဂရကတခုရဲ့ပြည်ချိန်အောင်လုပ်ပေးတယ်မနတိကာရက attention လုပ်ပေးတယ်ဟုတ်စီဝိတ္တေတေဆိုတာ project လုပ်ပေးတယ်ဟုတ်အားလုံးဒီဘာဝတရားတွေစုံစည်းနေလိုက်တဲ့အခါမှာမြင်ရဲဆိုတဲ့ကိစ္စတခုပေါ်လာမြင်ရဲဆိုတဲ့ကိစ္စတခုဒီလို function တွေကတစ်ခုစီတစ်ခုစီရှိနေပြီးကြတော့ဒီအရေးကိုစိတ်တစ်စိတ်ကို unity ဖြစ်တည်ကြတော့စိတ်တစ်စိတ်ကိုသတ်မှတ်ထားနိုင်မယ်လို့ဆိုင်ရဆိုင်ရဆိုင်ကိစ္စတွေတခြားလို့ရှိဒါဘုဘယ်လိုနားလည်ရမလဲလို့ဆိုလို့ကိုယ်ပဲပြန်ကြည့်ပေါ့ဘုန်းကြီးတို့တွေလည်း unity ပဲကျုပ်နေဒီပဲသူတွေက sense organ 6မျိုးရှိတယ်เนาะ sense organ 6မျိုးရှိတယ်တစ်ခုနဲ့တစ်ခု function ရဲ့ဒူလာဆိုတူဒါတွေကွန်ပါတဲ့အခါကျတော့ဒူလို့ပြောတာပေါ့เนาะ sense organ မျက်စိကမြင်ရင်းကိစ္စနဲ့ဆောင်ရွက်နိုင်တယ်အပိုင်းကိုမကြားနိုင်ဘူးเนาะနားကကြားလာလည်းရှိတယ်မမြင်နိုင်ဘူးနှာခေါင်းကအနားလည်းရှိနိုင်တယ်မမြင်နိုင်ဘူးအော်တရားကအရသာပဲသိတယ်တခြားကိစ္စမဆောင်ရနိုင်ဘူးခန္ဓာကိုယ်ကြီးတာပဲသိတယ်တခြားကိစ္စအလုံးပေါင်းလိုက်ပါဒီဖြစ်စွာ
အဲ့ဒါကိုပဲလူတို့ပေါင်းပြီးတော့ခေါ်နေတာလေအဲ့ဒါကလေးကိုပဲယတိစိတ်ဆိုတဲ့နေရာမှာလေဆိုင်ရဆိုင်ရဖန်ရှင်နေပေါင်းလိုက်မှယတိစိတ်ဆိုတာဖြစ်ရတယ်ဒီခုစီဒီခုစီခွဲလိုက်ယတိစိတ်အဲ့တော့စကုဝိညာဉ်ယတိစိတ်လေးပေါ်လာလိုက်လို့ရှိရင်ကျန်တဲ့စိတ်လေးခေါ်တဲ့သူနဲ့ပေါင်းတော့ unity of 8ခုခေတ်ကပြောလဲဆိုတော့ 8 and 1 ပေါ့နော် 8 and 1ရှိခုတစ်ခုလဲချက်ရှိခုတစ်ခုလောက်တာအဲ့ဒီရှိခုတစ်ခုလောက်ထားတဲ့ဟာတွေက born together ဒါဆက် born together တို့တစ်ခုဖယ်လိုက်ရင်ဇာတာလေးပြတ်သွားလဲဆိုတော့အပြန်အလှန်ခြေပြုတ်နေတာပေါ့ဟုတ်ကဲ့အပြန်အလှန်ခြေပြုတ်နေတာတူတူချင်းချင်းအပြန်အလှန်ခြေပြုတ်ခြေပြုတ်ရဲ့ဆက်အဲ့ဒါပစ္စည်းရောပတ်တာဒါဆက်တာပစ္စည်းရောဆက်အဲ့ဒါကိုပြောတယ်ဟုတ်စိတ်တွေနဲ့စေတသိက်တွေကတူတူရှင်ကျဲပြီးတော့ဖြစ်နေတဲ့အချိန်မှာတခုဖယ်လို့မရဘူးဖယ်ရရင်ဇာတာကြီးပြိုကျအထောက်အူကြီးလိုပဲစုပြီးတော့ထောက်ထားတဲ့အခါတခုဖယ်လိုက်ရင်ကိုပြိုကျသွားနိုင်တယ်လို့ပဲအဲအပြန်အလှန်အလုံးကတူတူဖြစ်ပြီးတော့တူတူချင်းချင်းပြုနေတဲ့သဘောကိုသာသနာတတ်တည်ကြီးလို့ခေါ်တာအဲဒါသာသနာတည်ကြီးရောအပြန်လိုက်ရှာရမှာမဟုတ်ဘူးကိုယ်တိုင်မှာဖြစ်နေတဲ့စိတ်တွေကသာသနာနဲ့ရပ်တည်နေကြတာဒီလိုလို့ပြောတာသာသနာပစ္စယအတူမွေးဖွားပြီးအထောက်အကူပြုနေတယ်။ဒါကြောင့်ဟိုပါဠိကျတော့ဘယ်လိုခေါ်ရလို့ဆိုတော့ဧကောခန္ဓောတေနနံခန္ဓာနာတေယောခန္ဓာဧကတခန္ဓာနာအပြီးတော့ရွတ်တဲ့အခါမှာဆိုတော့အိဗေသားနဲ့တော့လေဒီအပံလက်သိမှာပေါ့နော်။ဒိဗေသားနဲ့ဧကောခန္ဓောခန္ဓာတစ်ခုဒီတေနနံခန္ဓာနာခန္ဓာသုံးခုလို့နာမည်အားဖြင့်ပြောတဲ့ပြောတာဝေတာတင်ညာအဲတေအားကဝိညာဉ်စရခန္ဓာ၅ပါး၄ပါးရှိတယ်ဖြစ်မယ်။နာခန္ဓာ၄ပါးနဲ့ဝေဒနာကခြေစွပြုတာဉာဏ်နဲ့သုံးခု၊တဏှာကခြေစွပြုတာဉာဏ်နဲ့သုံးခု၊သင်္ခါရကခြေစွပြုတာဉာဏ်နဲ့သုံးခု၊သုံးခုကတစ်ခုကိုခြေစွပြုတယ်၊တစ်ခုကသုံးခုကိုခြေစွပြုတယ်၊နှစ်ခုကဉာဏ်နှစ်ခုကိုခြေစွပြုတယ်။အကုန်လုံးအပြန်အလှန်လောက်ထားတယ်ဆိုတဲ့စိတ်ကိုပြော။အဲ့ဒါကိုသာသနာတရားတော်လို့ခေါ်တယ်။အပိုင်းတစ်ပိုင်းသာသနာပစ္စယအလုပ်ပါဒါသာသနာပစ္စယကုန်ပြီလားလို့ဆိုမကုန်သေးဘူးဒါစိတ်တိုင်းဆိုင်အောင်ပြောတယ်နော်အဲ့တော့အခုဒီဇေယျကမြင်ရမှာမဟုတ်ဘူးနည်းနည်းရေးထားတယ်ခဲ့ဟောဟိုစဝိုင်းရည်တစ်ခုဆိုနော်ဒီစဝိုင်းရည်တစ်ခုလည်းပါအဲအစိတ်ကလေးတစ်ခုလို့ပြောတယ်အဲ့ဒီစဝိုင်းဆိုတဲ့စိတ်ကလေးတစ်ခုလည်းပါဒီစေတသိက်တွေဟာစုပေါင်းပြီးတော့ဒီအဲ့ဒီစုပေါင်းနေတဲ့စေတသိက်တွေဟာ internal conditioning internal reciprocal အချင်းချင်းအပြန်အလှန်ခြေဆုပ်ပြုနေကြတယ်လို့ပြောတော့နော်အဲ 4.0 ဖြစ်နေပြောလို့ရှိရင်ဒီပုံစံမျိုးလာပါအဲ့ခုနကဟာလာကနဲ့ပတ်သက်ပြီးတော့ဒါရိတ်သားပြီးရောက်တယ်ဆိုထင်ပါတယ်သဘောပေါက်ပြီးတော့သာသာသာ born together ဖြစ်ပြီးတော့အပြန်အလှန်ခြေဆုပ်ပြုနေတာတခုခွဲလိုက်ရင်ဆန္ဒမရှိတော့ဘူးဆိုတာဒါခြေဆုပ်ပြုနေတာလို့ပြောရအောင်ဟုတ်ကဲ့တူတူဖြစ်ပြီးတော့ခြေဆုပ်ပြုနေတာနောက်တစ်ပိုင်းရှိသေးတယ်သာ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 က born together ခြေဆုပ်ပြုတယ်ဆိုတာစိတ်ဖြစ်လာလို့ရှိရင်တော်မြတ်တဲ့စိတ်တွေကခုနမြင်သိစိတ်တွေလို့အားပြောတဲ့စိတ်တွေအရုပ်ဘုံမှာဖြစ်နေတဲ့ရုပ်ရှိတဲ့နေရာမှာဖြစ်တဲ့စိတ်မျိုးတွေကလွဲရင်ကျန်တဲ့စိတ်တွေကသူဖြစ်လိုက်တာနဲ့တိုင်နဲ့ရုပ်ကိုထုတ်လုပ်နေတာ။ဟောစိတ်ကရုပ်ကိုထုတ်လုပ်တယ်လို့ဆိုတာချက်ချောင်းအောင်ဘယ်လိုနေရာရှိရမလဲလဲစဉ်းစားကြည့်။ဒေါသဖြစ်လာတဲ့အခါမှာဒေါသစိတ်ကရုပ်ကိုထုတ်လုပ်တယ်။ဒေါသဖြစ်လာရင်ဒီမှာမျက်လုံးမီးမလာဘူးလား။အဲအဲ့ဒါသူကထုတ်နေရုပ်ပဲ။ဟုတ်ကဲ့လား။ခန္ဓာကိုယ်အသားဆက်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 တုံးလာတယ်ပါးစပ်ကအတန်လေးထွက်လာတယ်ဟုတ်လားအပြုစစ်ပွားတဲ့တုံးလာတဲ့ဆိုအဲ့ဒါကထုတ်လိုက်တာလေသူကထုတ်လိုက်အဲ့ဒါစိတ်ကထုတ်ဒါပြောတဲ့စိတ်ကတချင်သေးဆိုလာအောင်လုပ်ပြီးဟုတ်လားပြောတဲ့စိတ်ကတော့ခြေနေတဲ့ရုပ်တွေကိုထုတ်တယ်စိတ်ဆိုးတဲ့စိတ်ကတော့ခန္ဓာကချမ်းသာတဲ့ရုပ်တွေထုတ်လိုက်ဒါစိတ်ဖြစ်တယ်ဖြစ်တယ်တခြားတိုက်ပွေးတဲ့စိတ်ကလည်းထုတ်ပါတာကိုယ်မသိဘူးစိတ်ကဖြစ်ရင်သူမွေးခွားလိုက်တဲ့ကြိုင်နဲ့ရုပ်ကိုလည်းချုပ်ပြီးလားစာလုံးနဲ့စိတ်ရသာရုပ်ကိုခေါ်တယ်ဟုတ်လားဘောနာမိုင်း
မိုင်းကနေပြီးတော့ထုတ်လို့ပြီး produce by mind စိတ်ကနေပြီးတော့ရုပ်ကိုချက်ချင်းထုတ်တယ်အဲ့ဒါစိတ်ကဒီမွေးမွေးချင်းရုပ်ကိုထုတ်တယ်ဒါကြောင့်ဘုစိတ်နဲ့စိတ်ကစားရောပါပဲ bond together ပဲအဲ့တော့ဝိသုအပြီးတော့ထုတ်လိုက်တဲ့အခါကျတော့စိတ်တွေကအကြောင်းတရားဖြစ်ပြီးတော့သူထုတ်လို့လိုက်တဲ့စိတ်ရဲ့စိတ်တွေကိုလည်းနေရာကျုပ်တရားတွေကအကျိုးတရားဖြစ်တယ်သူကြတာဒီလိုသွားတာနော်စိတ်နဲ့ရုပ်ဒီလိုအဲ့ဒါကိုသာသနာပစ္စည်းလို့ပြောတာနော်အဲ့ဒီသာသနာပစ္စည်းဖြစ်လာလို့ရှိရင်အကြောင်းတရားကလည်းရှိကံဖြစ်တယ်အကျိုးတရားကလည်းရှိကံဖြစ်တယ်ဒါကြောင့်ဟုတ်အဖြစ်ပစ္စည်းပေါ့ချုပ်မသွားခင်ထောက်ပုံပြုနေတာကိုအဝိဇ္ဇာပစ္စည်းပေါ့သာသနာအကြောင်းကဒီကိုပြီးတော့တရားဖြစ်သွားကြောင်းနေတရားပစ္စည်းတချို့ဟာကရစီပရိုဂရမ်အညာညာရတယ်တချို့ဟာရစီပရိုဂရမ်ရလို့ဒီဖက်တာဒီနေရာမှာတော့အစိတ်ကအကြောင်းဘက်ကပဲနေတယ်အကျိုးဘက်ကမရှိဘူး။ဒါကြောင့်မလို့သူကအညာညာတော့ထောက်ဘူးဆိုတော့ဒီတော်လေးတွေကိုပြောတာ။ကဲနောက်မဟာဘုတ်၄ခုတစ်ခုအကြည့်။မဟာဘုတ်၄ခုကလည်းလေအပြန်ဒီမဟာဘုတ်တစ်ခုကဉာဏ်နဲ့မဟာဘုတ်၃ခုကိုအထောက်ပြုတယ်။ကဲဘာမှနေတဲ့ဘွင့်ချီဘာမှနေတဲ့ဘွင့်မှာဒီလို solid clay ဖြစ်အောင်အလုံးလေးဒီလိုအမာလေးပြုတ်ဒီဒီပုံတရံလေးဖြစ်နေအောင်ဘယ်ရုပ်လဲလို့လေးတယ်ဆိုလို့ရှိရင်မချုပ်ဘူးနော်ဒီလိုတရံလေးစုစုစည်းစည်းဒီဖြစ်အောင်အမာခဲလေးဖြစ်လာမချုပ်ဘူးအဲ့ဒီလိုပထဝီဖြစ်လာအောင်ဘယ်သူကစုစည်းပေးတာလဲဘယ်အာဝါစုစည်းလဲဈေးကကစုစည်းသူစီလို့ဒီတန်လေးတွေဖြစ်တယ်။အဲ့ဒီရေထဲကဘယ်မှာရှိရတာလဲဆိုဒီပထဝီပေါ်မှာမီးနေရတယ်သူက။တခုနဲ့တခုဆက်ဆက်နေတယ်။ဆိုပါလို့ဘုံဖုံးတော့မယ်။ဘောင်ဖုံးဖုံးတော့မယ်ဆိုလို့ရှိရင်ဘာလို့လဲဂျုံဖုံးလို့လုပ်တယ်။အဲ့ဒီဂျုံဖုံးတွေကဒီတိုင်းနောက်ရှိနေတာ။မဟုတ်ဘူးတခုစီတခုစီနေ။ဘာလို့ဒီအတုံးနဲ့ရှိအောင်လုပ်လဲ။ရေထဲကဂျုံနဲ့။ဩရေကအဲ့ဒီဖုံးတွေကိုစုစီလိုက်တစ်ခဲတဲ့။အဲ့တော့ဘောကတော့ဒီအမုတ်လေးဆိုတဲ့ပထဝီအသေးစားတွေဖြစ်နေတာတွေကိုအာဝေါနဲ့စုစည်းလိုက်တဲ့အခါအကျုံးငယ်ဖြစ်လာတယ်။အဲဒီနှစ်ခုကတစ်ခုနဲ့တစ်ခုအပြန်အလှန်ပြီးနေတယ်ဟုတ်ကဲ့။နော်။ပထဝီရှိလို့အာဝေါကစုစည်းလို့ရတာသူ့ရည်ဆိုစုစည်းလို့မရဘူး။ကဲအဲ့လိုနေတဲ့အချိန်မှာဒီအတုံးလေးဟာမားလာအောင်သူကလုပ်ပေးတယ်၊ရက်လာအောင်မားလာအောင်ခဲလာအောင်သူကလုပ်ပေးတယ်ဆိုတည်ဆောင်ရလုပ်တယ်။မားလာအဲ့လိုမားနေတဲ့အတုံးခဲတွေကတိတိတန်တန်ဖြစ်နေအောင်တခြားဟာတွေနဲ့သရောဘယ်သူကစုဆွဲပြီးတွန့်ပေးထားလို့ဆိုဝါရောဆွဆွဲတွန့်ပေးထားအဲ့တော့ဒီပန်းဝင်ကလေးတစ်ပွင့်ကအခုလိုဒဏ်လေးပေါ်နေတာပထဝီအာဝေါ်ဒေဇောဝါရောဆိုတဲ့ဒီတဘာဝတရားတွေစုထားပုံဖြောင်းဖြစ်နေတာအဲ့တော့ဒီပထဝီအာဝေါ်ဒေဇောဝါရောဆိုတဲ့ဒီဓာတ်ကြီးလေးပါကသူက born together အကျိုးတွေကဝေဖွားလာပြီးတဲ့အခါအပြန်အလှန်ထောက်ကူပြုနေကြတယ်။အပြန်အလှန်ထောက်ကူပြုနေကြတယ်။အဲ့ဒီသဘောကိုပြောတယ်။သာသာတာဖြစ်ရော။သူတို့ကရှိနေတိုင်းမှာယေရှုကိုအဖြစ်ဖြစ်စေရော။မပြောင်းွယ်ခင်မှာယေရှုကိုအာဝိကတာဖြစ်စေရော။ဒီလိုပါလား။အဲဒီလိုပထမဖြစ်စေဆိုတာဘယ်နေရာမှာဖြစ်ဖြစ်ရှိ။ပထမဖြစ်စေဆိုတာသဘာဝတရားတွေကိုရှင်းပြပြရလူတွေဘဝကိုလည်းရှင်းပြပြနေတယ်လူနဲ့ပတ်သက်ရင်ဘဝကိုလည်းရှင်းပြသက်ရှိသက်နဲ့အားလုံးညာအကြောင်းအကျိုးတွေကိုရှင်းပြပြတယ်ပြောရမယ်ဘယ်နေရာဖြစ်ဖြစ်ညဆောင်ပြဟောတာနဲ့အတိုင်းပဲအကုန်လုံးကလောကကြီးမှာအကြောင်းကြောင့်ပြီးပြီးတော့ဖြစ်နေတယ်လို့ဆိုအဲ့ဒါကိုပဲညဆောင်ပြကသင်္ခါရလို့ပြောတာအကြောင်းတွေကအတိအချံလို့ဒီပုံစံဖြစ်နေတာအကြောင်းမရှိတော့ဘူးဆိုပြုံွဲတော်မှာလေလူတွေကအလေးစားရောက်မှသဗ္ဗေသင်္ခါရလို့ဒီလိုဖြစ်နေနော်ဟိုနာယေကျော်ကြတဲ့အခါကျတော့မှသင်္ခါရဆိုပြီးဖြစ်နေအားလုံးကသတိကလေးသင်္ခါရပဲသိသွားတော့လည်းသင်္ခါရနော်တက်ရှိတဲ့မဲ့အားလုံးအညာခတ်သိပြီးအကြောင်းတရားတွေကစုပြီးလုပ်တာသင်္ခါရဆိုတဲ့အခြေကသင်္ခါရဆိုတာစုပြီးတော့ခါရခံပြီးဆောင်ဒါလူတွေကစုတန်တရားအကြောင်းတရားတွေကစုပေါက်ပြီးတန်တရားတကူရှင်တရားယောဂတွေပြီးတော့ create လုပ်တာမဟုတ်ဘူးအကြောင်းတရားတွေကစုပေါက်တန်တရားတဲ့ပုံစံပဲ
ဒါတတ်မဲ့ကလေးကိုစဉ်းစားကြည့်လိုက်တယ်လို့ပဲဘသူဤတတ်နေတာကိုယ့်ကိုယ်လည်းစဉ်းစားကြည့်ကိုယ်တန်တမ်းမှာရှိတဲ့အယိုးတွေအားတွေเนาะသူရဲ့ခန္ဓာကိုယ်မှာရှိတယ်ဆိုလို့ရှိရင်အကြမ်းပြောရစေသူရဲ့ခန္ဓာကိုယ်မှာအတုံးခဲတွေရှိတယ်အရေတွေရှိတယ်ထို့အရေတွေပူအောင်အေးအောင်လုပ်တာရှိတယ်လေတွေရှိတယ်ဒီလိုလိုကြည့်လိုက်တဲ့ဓာတိလေးပါနဲ့ဖွဲ့စည်းထားတာပဲ။ဒါကြောင့်မလို့စတုမဟာဘူတိကောအယံကာယောတဲ့မြတ်စွာဘုရား။ဒီခန္ဓာကိုယ်ကြီးကမဟာဘူလေးခုနဲ့ဖွဲ့စည်းထားတာ။အဲဒီမဟာဘူလေးပါးဒီဘုံပြုခဲ့တာအတူတူရှိနေပြီးအပြန်အလှန်ထောက်ကူပြုခဲ့ကြပါလေ။ဒါကြောင့်မသာသာပစ္စယောလို့ခေါ်တာ။တခုနဲ့တခုပြီးနေကြလို့နေတဲ့ပစ္စယောအပြန်အလှန်ယေရှုပြုနေကြလို့အာရမညာဖြစ်စေရောရှိနေတဲ့ယေရှုပြုလို့အရှိဖြစ်စေရောမကင်းပါမီယေရှုပြုတာဖြစ်တော့ကြောင်းအဝိကတဖြစ်စေရောရှုတော်ဆုံးမှတ်ပြီးရသော်ပြားကန်ဒီရှင်းလေးပြောပြတာကန်ဒီရှင်းလေးပြောတော့ဒါရီယာအားလုံးကသဟဆာတာเนาะဒါကလည်းပစ္စည်းကိုနားလည်နေခြင်းအညာနဲ့ညာနဲ့တူတူပဲနေတရားတစ်သိက်ရပါတယ်တူတူပဲဝိပါကတို့သံဃာတို့အိလိယာတို့အဲ့ဆောင်တာကမေကာကိုစံပြေကြလို့ဆိုတာအတူတူလေးပဲလာတယ်เนาะအဲ့နည်းနည်းလေးပဲသူ့ဟာဒီကလေးကိုပွဲသွားတယ်ချူချောင်းတဲ့ကလေးတွေကလည်းမျက်စောပြန်ထပ်ပေါ်သွားတာအဲ့တော့ဘုံတူကဲလာနေတဲ့ဟောနာသာသာမျိုးတွေပြောမယ်ဆိုလို့ရှိရင်ဒါလေးရှိရုံဆိုရင်ဝေရာကစံပြောလိုက်ဝေရာကစံပြောဒါအကုန်လုံးပြောတာမဟုတ်ဘူးเนาะပါစက်ကြီးအပြည့်စုံကတော့စာလုံးလေးလာမှာပြည့်စုံတယ်။အကုန်လုံးချုံးမှုခေါ်ကသဘောပေါက်ပြီးပြောတာပဋ္ဌာန်း ပဋ္ဌာန်းဆိုတာဒီလိုပါလားလို့သဘောပေါက်တယ်။ဘယ်လိုဆိုရင်ပဋ္ဌာန်းတရားဟာတစ်စိမ်ကြောက်လို့ရက်တာပဋ္ဌာန်းတရား၊စီးပွားတက်ခြင်းလို့ရက်တဲ့ပဋ္ဌာန်းတရားဖြစ်နေတယ်။ပဋ္ဌာန်းဟာနားမလည်ဘူးဆိုလို့ရှိရင်ဟောဖရာတရားတော်ပဲ၊တရားဟောခဲ့တာလို့ဆိုရင်ကြီးကျယ်တဲ့စိတ်နဲ့ရွေ့ရင်ကကုသိုလ်ရမှာပဲ။ဟောနားမလည်ဘူးဆိုလို့ရှိရင်ထိုင်ရဲ့သဘာဝရှင်းရှင်းလင်းလင်းနားလည်ပါအောင်နော်တချို့ကဒီပြုပင်ပြောရတာကအနေကင်းအောင်ပြောနေကြတယ်နော်တကယ်တရားအနေကင်းအောင်ဟောတဲ့တရားမဟုတ်ဘူးညာအနေကင်းအောင်ဟောတဲ့တရားကဘာလို့ဆိုလို့ရှိရင်ပြိတ္တရားပဲဒီပြိတ္တရားပဲရှိအောင်အနေကင်းဖို့တတ်တတ်နေမဟုတ်ဘူးလိုက်နိုင်ခြင်းတော့မဟုတ်ဘူးမထမ်းတရားကြတော့အကြောင်းနဲ့အကျိုးဆက်သွယ်ပြီးတော့ဖြစ်နေတာနားလည်ကိုဟောတာဖြစ်တယ်အဲ့တော့အကြောင်းအကျိုးနားလည်လို့ရှိရင်ဒီဘဝဒီလိုမေတ္တာမဟုတ်အစစ်ကြီးဒီကြောင်းကြောင့်ဒီအကျိုးတွေဖြစ်နေတယ်ဆိုတာကိုယ်မလို့ရင်နဲ့အကျိုးလို့ရင်ကိုယ်မလို့ရင်နဲ့အကြောင်းမလုံးနဲ့အကြောင်းအကျိုးနားလည်လို့ရှိရင်ဒီအကျိုးမလို့ရင်ဥစ္စာဒီအကြောင်းမျိုးကိုရှိနေဖြစ်စေမလို့ရင်ဘူးဒီအကြောင်းတွေလုပ်နေတယ်ဆိုရင်ဒီအကျိုးကလာကုန်တာပါပဲသိတာအေးဒါကြောင့်ဘုနောက်တစ်ခုကအဲတပယုတ်တာဆိုတာကြတော့နာရယာနဲ့ပတ်သက်လာစိတ်နဲ့စေတသိက်ကြီးရှင်ကျွမ်းမှုနဲ့ပတ်သက်လာပြီးတော့စနစ်တကျပေးတာစိတ်စေတသိက်ကြီးဟာဒီတခုတည်းသူဂျူနီဂျီ United လောက်တာပါဘယ်ပုံစံနဲ့လောက်တာလို့ဆိုလို့ရှိဘယ်ပုံစံနဲ့ရှိရမှာလို့ဆိုတယ်သူကဖြစ်ပေါ်လာတဲ့နေရာနဲ့တနေရာနဲ့ဖြစ်ရတယ်ဒီအာယုဝင်စားမှုဥတည်တဲ့အာယုကလည်းတစ်ခုပဲဖြစ်ရတယ်။နောက်ဖြစ်လာတဲ့အချိန်ကလည်းတစ်ချိန်နဲ့ပြတ်သွားတဲ့အချိန်ကလည်းတစ်ချိန်နဲ့ဆိုတော့ဘယ်ပြဆန္ဒမှုတော့မရှိဘူး။စာလုံးပြောရင်ဒီတော့ဖြစ်လာတဲ့ဒီလူပဲချုပ်တာလည်းဒီလူပဲအာယုနဲ့တူတယ်၊ပြယဝတ္ထုနဲ့တူတယ်ဒီလိုပြောတာ၊တူနေဘူးပေါ့။တူနေလို့ဖြစ်တာယူနေပြီဖြစ်တတ်ပေါ့။ဘယ်သူရင်ယူနေပြီဖြစ်နိုင်။ဒါကြောင့်ပေါက်ပါလာတဲ့နေရာတို့ဆိုတဲ့အခြေခံဘုရားကလည်းတူတယ်ပေါက်ပါလာလို့ရအကြောင်းအာရုံကလည်းတူတယ်ဖြစ်ပေါ်လာတဲ့အချိန်လေးကလည်းတူတယ်ပြတ်သွားတဲ့အချိန်ကလည်းတူတယ်ဘယ်သူမှစောတာမရှိဘူးသူကမှနောက်ရတာမဖြစ်ဘူးအဲ့ဒါကိုသံယောဂကခန္ဓာ၄မျိုးတူတော့ဖြစ်ခြင်းတူတော့ချုပ်ခြင်းတူတော့အာရုံတူတော့မြည်ရမှုတူဘူးအပြည့်အမှန်ကဒီလိုသင်ပေးတာနော်ကြောက်အဲ့ဒီအဲ့ဒီရှုကြောင့်၄မျိုးနဲ့ယူဂျီဂျီဖြစ်နေတဲ့စိတ်နဲ့စေတသိက်တရားတွေကိုသံယုတ်တပစ္စယောလို့ပြောတာ။သံယုတ်တပစ္စယောဆိုတာအဲ့ဒီလိုတစ်ခုတည်းနဲ့လို့တွဲနေတာမျိုးကိုပဲသံယုတ်တပစ္စယောလို့ပြောတာ။ဝိပယုတ်တပစ္စယောကြတော့ကြောင်းမြန်နားလည်ရမှာပေါ့။
အဲ့ဒါမျိုးလည်းမဟုတ်ဘူးလို့ဆိုတာအင်းရမြညာပြစီရောကြတော့အပြာမှန်ရတဲ့ပုံဒါရီကသဟဆံကအောက်ကနေဒီပဲတော့နော်အင်းရမြညာလို့သတိရတာဝိပါဒလို့ဆိုတာကြတော့ဝိပဿနာနဲ့ပဲပတ်သက်ကျန်တဲ့စိတ်တွေကိုမပြောကုသိုလ်စိတ်အကုသိုလ်စိတ်မပြောဘဲနဲ့ကရိယာစိတ်တွေကိုမပြောဘဲနဲ့ဝိပဿနာသူနဲ့ဆိုင်ရစေတသိက်တွေရုပ်တွေကဝိပဿနာကဟိုကုသိုလ်စိတ်အကုသိုလ်စိတ်နဲ့အမတန်မှရှားတာဝိပဿနာဆိုတာဘာနဲ့ဥပမာတူလို့ဆိုလို့ရှိရင်မှန်တယ်မှာပေါ်လာတဲ့ရုပ်ပုံပါနဲ့မှန်တယ်မှာပေါ်လာတယ်ဒုတိယမှန်ရှိတယ်ကိုယ့်အရှိတိုင်းပဲမှန်တယ်မှာပေါ်ပါဟုတ်ကဲ့မှန်တယ်ကရုပ်ကိုပြင်ရင်လို့ရမှာဒါပဲဓာတ်ပုံနဲ့တော့ပြင်လို့ရတယ်ကွန်ပျူတာနဲ့ဓာတ်ပုံနဲ့မှပြင်လို့ရတယ်ဆိုမှန်တယ်ရုပ်ကပြင်လို့မရဘူးဟုတ်ကဲ့မှန်တယ်ကရုပ်ပြင်မရဘူးဆိုတာဝိပဿနာကတရားကခဏိထားတဲ့အတိုင်းပဲဒီပုံစံပဲ तू อ่ะလှုပ်ရှားမှုမရှိဘူးငြိမ်းချမ်းအဲလှုပ်ရှားမှုမရှိငြိမ်းသက် तू ကအားထုတ်မှုကတော့မရှိဘူးကံရဲ့ပုံရိပ်ပြီးတော့ကံကြမ္မာရဲ့ပုံရိပ်ပြီးတော့ကံကြမ္မာကခန္ဓာထားတဲ့အတိုင်းရှိနေပြီးတဲ့တော့ကံကြမ္မာရဲ့ပုံရိပ်တွေဖြစ်ပြီးတဲ့ဝိဘက်ကို तू อ่ะအနုတ္တဟာနေရုံကအားထုတ်မှုမရှိဘူးအားထုတ်မှုမရှိလို့တန်တငြိမ်းနေတယ်လို့ပြောတယ်ဝိပဿနာငြိမ်းနေတဲ့စိတ်ငြိမ်းနေတဲ့စိတ်လှုပ်ရှားမှုမရှိတဲ့စိတ်အဲ့ဒီလှုပ်ရှားမှုမရှိတဲ့တွေကိုသူ့မှာလားရှင်တဲ့စိတ်တွေတွေကလည်းဝိပဿနာနဲ့ရှင်တွဲရတဲ့စိတ်တွေတွေကလည်းမလှုပ်ရှားတော့ဘူးနော်ဝိပဿနာကဘာမှလှုပ်ရှားရင်သူ့နဲ့ရှင်တဲ့စိတ်တွေတွေကလည်းမလှုပ်ရှားကြဘူးအဲ့ဒီသဘောကိုပြောတာဝိပါကဖြစ်ရောဆိုတာမလှုပ်ရှားတဲ့နေရာရောက်သွားရင်သူတို့လည်းမလှုပ်ရှားကြတော့လှုပ်ရှားတဲ့ကုသိုလ်လိုအကုသိုလ်လိုနဲ့တွဲရင်သူတို့ကလည်းလှုပ်ရှားကြတယ်။ဝိပဿနာနဲ့လာပဲတဲ့အခါမလှုပ်ရှားကြတော့ငြိမ့်နေတယ်။အဲ့ဒါကိုလည်းဝိပါကသရှင်ရောလို့ညွှန်ပြခေါ်တယ်။ဝိပါကအခြေစုပြုနေတယ်။အဲ့ဒီသဘောလေးကိုသုံးပြတဲ့အချိန်နားလည်အောင်ဖြစ်တယ်။သဟာသာနဲ့ပတ်သက်လာတယ်။ဟော။ဒါသာသာနဲ့ပတ်သက်လာတဲ့ပစ္စည်းတွေရှိသေးတယ်။ဟော။နောက်တစ်ခုကကုလချာကြတဲ့ခုကတတိယကြီးကိုးလာတာရှိတယ်။ဘွန်တူကလည်းအတူတကောဖြစ်ရုံနဲ့မကဘူး။ကုချတဲ့ကလေးရှိတာ။ဆိုတော့လေဇေယုပြည့်စရာကြတော့ဗာတတိကိုးလာတယ်ဆိုတော့45လောက်တာ။ဒါသာကြတော့ဘွန်တူကလည်းဖြစ်ရုံနဲ့တစ်ခုခဲတိုင်းရှင်းလာတယ်ပြိုလဲသွားတဲ့အနေအထားတစ်ခုပြောတယ်။ေဒုပစ္စယောတာအဲ့ဒီကပုံကဒါမို့ေဒုပစ္စည်းတာတော့ဖိတ်ချောက်ပါလေပြောတာအဲ့ေဒုကိုဘာသာမပြန်မဲနဲ့ဖိတ်ပြန်လိုက်တာနော်ဖိတ်ပြန်လိုက်တော့ဗမာထဲမှာတော့စေကလုံးတွေကအများကြီးတယ်ဒီလူကဖိတ်ချုပ်နေတယ်ဆိုဘာလို့ဆိုမျိုးစုံစကားပြောကြတာရှိတယ်ပေါ့နော်ဖိတ်ဆိုလို့ရှိရင်နားလည်းပဲနဲ့ဖြစ်သွားမယ်ေဒုဆိုတဲ့စေကလုံးကိုဖိတ်လို့ဘာသာပြန်တာဟာဒီအတိတ်ပဲကိုပြန်ဆိုတာမဟုတ်ဘူးခေါ်ရရွယ်မလို့တုံ့ထားတယ်သူ့ရဲ့အတိတ်ကကေတုဆိုတာအကျိုးတရားတွေကိုခိုင်မာစေတယ်ဆိုတဲ့အတိတ်ပေါ်ရင်ခိုင်လို့တဲ့အဲ့တော့အဲ့ဒီကိုဆရာအကျိုးတရားတွေကိုခိုင်မာနေအောင်မိန့်တဲ့လုပ်နိုင်တဲ့ဆရာတတိရှိတယ်တရားကဘယ်နှမျိုးရှိလို့6မျိုးပဲရှိလောဘနဲ့ဒေါသနဲ့မောဟမကောင်းတဲ့ခက်ကောင်းတဲ့ဘက်ကအာလောဘအာရောဒအာမောဟကောင်းတဲ့ဘက်ကသုံးခုမကောင်းတဲ့ဘက်ကသုံးခုအဲ့ဒီတရားတွေကိုဒီနေရာမှာဟိတုပစ္စယောပြောတယ်သူတို့ကဘယ်လိုမိန့်တိုက်လုပ်လို့စဉ်းစားကြည့်ပါဦးဟိုစာလို့မပြောသေးဘူးအရက်နဲ့နားလိုက်အောင်ကြည့်လိုက်အရက်နဲ့နားလိုက်အောင်ကြည့်ကိုကြီးရှင်ရှားတာလေးပြောတယ်ဒီနေရာစိတ်ဆိုးနေဒေါသဖြစ်နေအဲ့ပါဒေါသဆိုတဲ့ကျေပြပါတယ်နော်စိတ်ဆိုးနေတယ်စိတ်ဆိုးတာကဒေါသဖြစ်တယ်သို့မဟုတ်ဒေါသဆိုတာနှစ်ခုရှိတယ်ဟိတ်ဒရက်လို့လည်းပြန်ရမယ်ဖြီးရလို့လည်းပြန်ကြောက်တာလည်းဒေါသလူတယောက်ကြောက်နေတယ်ဟောနှစ်ခုပေါ့နော်စိတ်ဆိုးနေတယ်ကြောက်နေတယ်ဆိုလို့ရှိရင်ကြောက်စိတ်နဲ့စိတ်ဆိုးတဲ့စိတ်ဒီနှစ်ခုကိုစဉ်းစားကြည့်ရအောင်ကြောက်နေပြီဆိုလို့ရှိရင်သူ့ရဲ့အတွေးကကြောက်ချင်အတွေးတွေ
ူပြောတဲ့စကားတွေကလည်းကြောက်တဲ့စကားတွေပြောတယ်။သူလုံးတဲ့ညမှာလည်းကြောက်မှန်တဲ့ကြာအလုပ်တွေပဲလုပ်တယ်။အဲသူရဲ့တတ်ရှင်းနေဖို့ဒီဒေါသစိတ်ဒေါသမပြေမချင်းကြောက်တဲ့အတွေ့ကြောက်တဲ့အပြောကြောက်တဲ့လှုပ်ဆောင်မှုဒေါသနဲ့ပတ်သက်လာတဲ့လှုပ်ဆောင်မှုကရှိနေပါဘူး။အဲ့ဒီအကျွေးအပြောတွေအလုပ်တွေဘယ်သူကမိန်းတိုင်းလောက်ထားတယ်ဘယ်သူကနေပြီးတော့ထိန်းထားတာလို့ဆိုဒေါသကြီးကထိန်းထားတာပြောတယ်။တိပိတပေဟာရှင်းတမ်းပြီးတော့သစ်စင်အပွင့်တွေပွင့်အသီးတွေတီးလာအောင်ဘယ်သူကထိန်းတာလို့ဆိုရေသောမြစ်ကထိန်းတာ။ဟုတ်ပါရေသောမြစ်ရှင်းနေတယ်လို့ရှင်ဒီတိပိကြီးကရှင်းတမ်းလေးမှာထွားကြရင်ပါပဲ။စစ်စင်တွေကူးလာမယ်ပွင့်လာမယ်အသီးတွေတီးလာမယ်။ဘယ်သူကလောက်ပေးနေအမြင့်ကရှင်းအဲ့ဒါလည်းလူတယောက်ကဒေါသရှိနေသေးတယ်ဗျာဒေါသမပြေသေးတယ်ဗျာခါရဖြစ်နေလို့ဆိုတွေးရင်လည်းမုန်းတဲ့အတွေ့တွေးမယ်ပြောရင်လည်းဟာလားစကားကိုကြမ်းကြမ်းချမ်းချမ်းပြောမယ်ဘယ်တော့မှလူလူညံ့ညံ့မပြောဘူးဒေါသရှိနေတဲ့အချိန်ဒါလူတွေကိုယ်တိုင်လက်ခံစားပြီးစိတ်ထိုးနေတဲ့အချိန်ကဘယ်တော့မှဟောလားချုပ်ချူတာတာပြောရုံတော့တာမရှိဘူးအဲ့ဒီလိုဖြစ်လာတာဘာကြောင့်လဲဆိုဒေါသကဒီတိုင်းပဲဒေါသမပြေမချင်းကလေးတွေဆိုရင်စိတ်ကောက်တာမပြေမချင်းသူကမိတ်တိတ်လောက်တာအဲ့ဒီအမူအရာတွေဟာအကုန်လုံးမိတ်တိတ်ဖြစ်နေတာအဲ့ဒါကိုဒီလိုပြစ်စောလို့ပြောတာပဲနော်ဒါကိုနဂါရာသားတွေကတခါတလေကျဲဟိပုပစ္စည်းရောနော်ဒေါသဖြစ်နေပြီလူတွေကဟိုချက်မျိုးဒေါသမဖြစ်ဘူးဆိုရင်တမျိုးစကားပြောတာကွာသူနဂါရာတွေဒေါသဖြစ်လို့ရှိရင်ဒါပြောဘရတိဟဲဆဲရတဲ့ပြည့်ရဲ့ဆဲတယ်ဒေါ်လာပြီးပြေသွားပြီဆိုတော့စစ်တီအန်ဒီဒီယာတဲ့ချက်ပေါ့နော်စကားလမ်းကပြောင်းသွားတယ်စကားလမ်းကပြောင်းသွားတယ်ဒေါ်လာပြေတာနဲ့မပြေဘူးအလုံးကိုခွာချအဲ့ဒီလိုဒေါ်လာစိတ်ကလေးဒေါ်လာလေးမပြေသေးတဲ့ကြလူရဲ့အမှုရာတွေဟာပြောင်းလဲမှုမရှိဘူးယထာကတင်းတယ်စကားပြောတဲ့အခါမှာမာထက်တယ်လုံးတဲ့အခါဆောင်းဆောင်းအောင်အောင်လုံးတယ်အဲ့ဒါလေးကိုဘယ်သူကနေပြီးတော့မိတ်တိတ်လောက်တာလို့ဆိုဒေါသနဲ့နေလောက်တာဒေါသလည်းမရှိတော့ဘူးစိတ်ချီသွားပြီဆိုတာတွေနဲ့အဲ့ဒါတွေရှိသေးတယ်ရှိအဲ့ဒါကိုကြာတာဟိတ်ယူပစ်ရှိအောင်ဆိုတာဟုတ်ဒါချင်းချောင်းပြောကြာတာလည်းပြည်ဒေါသလိုလည်းဟောဒေါသချီသွားပြီဆိုရင်အာရောဓဖြစ်လာပြီဆိုလို့ရှိရင်ဒီမှာတိတ်ဝိတ်လာတယ်လွညံ့လာတယ်ဒီတစ်ခါတော့ကူကြီးခြင်းလာတယ်ပြောတာတွေကပြောဆိုဆက်ဆံမှုတွေပြည့်ပြည့်လာတယ်တော်ဝါလည်းချုပ်ယူတယ်အာလောဝါလည်းချုပ်ယူတယ်တော်ဝါရှိနေတဲ့အချိန်မှာဘယ်တော့မှပြူဝန်တန်းမှုမစဲစားဘူးအာလောဝါလည်းဖြစ်နိုင်ပြူဝန်တန်းမှုတွေစဲစားဟောမောဟလည်းမောဟရှိနေသေးတယ်ကလူကပြောတယ်ကိုယ့်ကိုယ်ကံရတယ်လုပ်တယ်ကိုယ့်ကိုယ်ကံရတယ်တွေးတာလည်းလည်းအချိန်ကမတည့်ဘူးအမောဟဆိုတဲ့အသိဉာဏ်လေးဖြစ်လာရင်စဲစားတာလည်းချောင်းအောင်လို့နော်ပြောလိုက်တာပဲချောင်းကျွညီညွတ်တယ်လုပ်တာကံရလေးတွေနေတတ်တာဟောကံလူကနေပြီးတော့မိတ်တိတ်လောက်တာလို့ဆိုတော့လောဘတို့ဒေါသမောဟတို့အာလောဘအာလောဘအမောဟဆိုဒီတရားတွေကဥဆောင်ပြီးတော့ဖြစ်နေတာ။အဲ့ဒါကိုဆိုလိုတဲ့ A to Z ရော။ Born together ဖြစ်ပြီးတော့ဓာတ်ရည်ရှိနေကြတဲ့ကျေးဇူးပြုနေတဲ့ဒါကြောင့်ဘုရားကျေးဇူးပြုစေရောတဟဆာတာပြစေရောရှိနေတဲ့ကျေးဇူးပြုကိုအတိပြစေရောမကင်းကွာမီကျေးဇူးပြုသည့်အတွက်ကြောင့်အာဝိကတာပြစေရော။ဒီလိုဆိုလိုတာနော်။အဲ့တော့ကိုယ်ကိုစိတ်ဆွဲတဲ့တိထားပေါ့။ဟောငါဟိတုတ္တိရောဖြစ်နေပါလား။ဘောတာ။အဲ့ဒါဖြစ်တာ။ဒါဒီစိတ်လေးမပြေမချင်းခန္ဓာကိုကြောက်ဥစ္စာတိတ်တယ်။ဘောတာလေးမပြေမချင်းကြောက်ဥစ္စာနဲ့။အေးအဲ့ဒါဟိတုတ္တိရောပတ်တဲ့။ဒီလိုနားလည်လို့လိုရတယ်။ကဲတဏှာကြီးပြည့်ခံနေပြီဆိုတော့ခိတကနာဆယ်တဲ့လောက်ခရိလုပ်မယ်။ဒီတော့မှချက်ပြီးတော့ဖြတ်ပြောမယ်။သာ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 ဒီကိစ္စရောပါဠိနာဖြစ်သွားတယ်။အဲလိုတော့ပေါ့။ဒါကကိစ္စတွေရောဆိုတာစိတ်တဲ့စိတ်တွေအားလုံးနာတာတဲ့စိတ်ရောကစိတ်တဲ့စိတ်တွေအားလုံးကုန်သွားတယ်။
ပြည့်ပြည့်စီရောကြတော့လောဘဒေါသမောဟအာလောဘအာဒေါသအမောဟဒီ၆ခုပဲပြောတာ။ဓာတ်တူရဲ့ special function ပေါ့ special function အဲ့တော့ဒီပြည့်စီရောကနာသာတဆီရောကိုထုတ်ပြီးတော့ပြောရဲတာလည်းခုပေါ့။နောက်တစ်ခုအဓိပတိပြည့်စီရောဆိုတော့ဒီပြည့်စီပြည့်စီရောနဲ့ပတ်သက်ပြီးတော့အဓိပတိပြည့်စီကမျိုးရှိတယ်အဓိပတိဆိုတာလောဘချီးစိုးခြင်းလို့သိကြရပါမို့ဒါနဲ့အကျိုးတရားတွေကိုထုတ်လုပ်တဲ့အခါမှာသူကပိုင်စိုးပိုင်နေဟုတ်ပုတ်စိုးချီးစိုးပြီးတော့လောက်တဲ့အခါချုပ်ကန်ထားတဲ့သဘောလေးရှိတယ်ချုပ်ကန်ထားတယ်ဆိုတာသူကဥဆောင်ပြီးတော့အာဟာရအနေထားမျိုးပေါ့ပဲသူဖြစ်ရုံပြပေါ့တယ်လေသူကအားလုံးကိုချုပ်ကန်ကြီးစိုးထားနိုင်တဲ့စိုင်းရတတ်ပြီးတော့ပို့နေပေါ့အယုဘကပြောလို့ရှိရင်အာရမဏအဓိပတိစေတသိက်အချို့နဲ့ပတ်သက်ပြီးပြောလို့ရှိရင်အဓိပတိ၄ပါးဆိုတာစေတသိက်တွေစန္ဒာအဓိပတိစန္ဒာအဓိပတိခရမတိကပွားနေပေါင်းလိုက်တဲ့အခါစန္ဒာအဓိပတိအာဝိရိယအဓိပတိစိတ်ဓာတ်အဓိပတိဝိမာန်ဓာတ်အဓိပတိသန္ဓေဆိုတာသန္ဓေစေတသိက်ကိုပြောတယ်။လောဘနဲ့မတူဘူး။အာဝိရိယအဓိပတိဆိုတာဝိရိယစေတသိက်ကိုပြောတယ်။စေတသိက်ဆိုတာစိတ်ထဲမှာဖြစ်ပေါ်လာတဲ့ဘာဝတရား။စိတ်ဓာတ်အဓိပတိဆိုတာစိတ်ကိုပြောတယ်။ဝိမာန်ဓာတ်အဓိပတိဆိုတာပညာကိုပြောတယ်။အဲ့တော့စေတသိက်သုံးခုနဲ့စိတ်စိတ်အားလုံးနဲ့စေတသိက်ကြတော့သုံးခုရဲ့ဆန္ဒရဲ့ဝိရိယရဲ့ပညာရဲ့အဲ့ဒီသုံးခုဟာဆန္ဒဆန္ဒကိစ္စတွေမှာသူတို့ကပရမိုးချီးစိုးပြီးတော့ကျူရီယာတွေကိုချီးစိုးပေးတယ်။ဒါကြောင့်မို့သာသနာ့ဒိဋ္ဌိတွေကသူ့ကိုရေးထုတ်လိုက်တာပဲ။သာသနာ့ဒိဋ္ဌိတွေကလည်းဟောသာသနာ့ပစ္စည်းရောတွေကလည်းရေးထုတ်တာပဲ။အဲ့တော့သံဃာဆိုတဲ့စေတသိက်လေးတစ်ခုပြောမယ်ဆိုရင်သံဃာဆိုတဲ့စေတသိက်ဟာစိတ်ပေါင်း69လို့ထင်တယ်။ဘုန်းကြီးကဏ္ဍလေးမပြောရတာမေးစိတ်69ခုလို့ထင်ပါတယ်။စိတ်69ခုဘုန်းသံဃာရှင်တဲ့စေတသိက်69ပါ69ဟုတ်ပြီ။အဲ့တော့သန္ဓေစေတသိက်ဒီစိတ်ပေါင်း69မှာဖြစ်တယ်။နော်စိတ်ပေါင်း69မှာဖြစ်တယ်။အဲ့ဒီအဓိပတိကိစ္စတတ်တဲ့သန္ဓေကြတော့ဒီ69ခုလုံးမှာမရှိဘူးသူကသောစိတ်လို့ဆိုတဲ့သွားအပြည့်တဲ့စိတ်ကရှိတယ်။သွားအပြည့်တဲ့ဒိဋ္ဌိသောနဲ့ဒိဋ္ဌိသောဆိုတာအိတ်နှစ်ခုရှိတဲ့ဒိဋ္ဌိသောအကုသိုလ်ဘက်ကလည်းရှိတယ်။ဆိုပါတော့လောဘကုစိတ်ဆိုလို့ရှိရင်လောဘရှိတယ်မောဟရှိတယ်ဒေါသကုစိတ်ဆိုလို့ရှိရင်ဒေါသရှိတယ်မောဟရှိတယ်ဒါကိုတွေးရတော့ခေါ့ဇောဆိုတာကုသိုလ်အကုသိုလ်အချို့သောကိရိယာမျိုးဇောလို့ခေါ်တာဝိပဿနာစိတ်တွေကအေမောယအဖြစ်ဇောပဲဇောကိစ္စမဖြစ်ဘူးဖို့စိတ်နဲ့ဇောကိစ္စဖြစ်တယ်ဇောဆိုတာတင်နာရှိဒီဒိုင်နမစ်ကြီးဒိုင်နမစ်ကွေ့ချက်နဲ့မျိုးသွားအားရှိတယ်စိတ်မျိုးအဲ့တော့ဒီရိတော်နဲ့ဒီထိန်ဆောင်မှာရှိတဲ့သံဃာကိုသံဃာဒီပတိကိုခေါ်တယ်။အဲ့ဒီသံဃာအဲ့ဒီစိတ်တွေကိုသူချုပ်ကန်နိုင်တယ်။ချုပ်ကန်တယ်ဆိုတာသူကရှည်ရမ်းတင်ပြီးတော့ထွက်လာတယ်ဆိုလို့ရှိရင်ကျန်တာတွေကအကုန်သူ့နောက်ကလိုက်ကိုလာရတယ်သူ့သူ့ရဲ့ဆွမ်းဆောင်မှုနောက်ကပါသွားတယ်။သူကဆွမ်းအားကြီးတယ်။ဒါကြောင့်အဓိပတိဆိုတာတခုလည်းသူပုံစိုးသွားကြံနေသူကခေါင်းဆောင်တော့ဘောပါခေါင်းဆောင်ဆွမ်းခဲ့တဲ့ခေါင်းဆောင်ကဲဆန္ဒအကြောင်းလေးကိုလည်းပြောအောင်လူတွေကဆန္ဒရှိပြီဆိုလို့ရှိရင်အားလုံးကိုဆွတ်နိုင်တယ်ဒါသိတယ်နော်ဆန္ဒပြင်းထန်လာပြီဆိုလို့ရှိရင်အားလုံးကိုဆွတ်ပြီးရင်ငွေသိန်းပေါင်းများစွာကိုလည်းဆွတ်နိုင်ဆန္ဒရယ်ဆန္ဒရယ်ဆွမ်းအားလောက်ကြီးတဲ့ဆန္ဒရယ်ဖျားလောင်းတော်တွေကတော့တက်သွားတယ်ဆိုရင်စီးတဲ့ဥစ္စာတွေအကုန်လုံးဖြတ်တော့ပြီးသူရကြံတာကဟော
အဘိဓိကဉာဏ်တော်ကြီးကိုရတယ်။အဲ့ဒီအဘိဓိကဉာဏ်တော်ကြီးကိုရချင်တဲ့စိတ်ဆွမ်းဆန္ဒကြောင့်ရှိတယ်ဉာဏ်ရည်ကိုအကုန်ဆုံးမနိုင်ဘူး။အဲ့ဒါအခုခေတ်မှာလည်းပဲတွေ့ရတာဟိုကြောက်ကံတရားတွေထားရတယ်ဆန္ဒရှိတာတချို့ဆိုရင်နော်ပရောဖက်ကုန်းကုန်းဆိုပြီးတော့ရှိတယ်ရအောင်ဆုံးမပြီးတော့ဖျားတယ်ဗျာဘယ်သူကဆောင်းဆောင်တာလဲဆိုဆန္ဒဆန္ဒဆန္ဒကြီးလာပြီဆိုလို့ရှိရင်ဘယ်မှာတာရှိလို့များဆန္ဒကတော့လောဘကိုလည်းတတ်တယ်ဆိုတော့ဒေါသနဲ့တတ်တယ်သူဆွမ်းအားထက်လာပြီဆိုလို့ရှိရင်အားလုံးဖြစ်လာwish to do ပေါ့အင်္ဂလိပ်နဲ့ wish to do ပြုလုပ်ခြင်းတဲ့သဘာဝတရားလေလောဘနဲ့တော့ပြုဘူးလောဘကပြုလုပ်ခြင်းတဲ့ပုံမှာအပေါ်လုံးဆိုရင်တွဲတာထားတယ်တက်တဲ့တွင်တွဲတာလဲဆိုတဲ့ပုံမှာဆန္ဒကတွဲတာကိုမရှိဘူးတက်တဲ့ကိုမပါဘူးအဲဆန္ဒရဲ့ဘောပဲဒီလေခြင်းဆိုရင်လောဘမဟုတ်ဘူးလေဟုတ်ခြင်းဆိုရင်လောဘမဟုတ်ဘူးစဘာလို့ဝဲကြည့်တယ်နဲ့တရားနာခြင်းနဲ့တူပါ့မလားဝဲကြည့်တယ်ဆိုတာပဲပွဲပေါင်းတယ်ဆိုတာဒီပေါ်တွေ့တာပြီးတော့အာရတဲ့အံကြားရမယ်အထူးခြားခြားလေးညင်ရမယ်လို့စိတ်ထဲမှာပျော်စရာလေးညင်ရမယ်ဆိုတဲ့တွေ့တာကိုပျော်စရာပေါ်မှာတွေ့တာဖြစ်တာအဲ့ဒါလေးပါတရားနာခြင်းနဲ့ဆိုတာကျတော့အဲ့လိုတွေ့တာမျိုးမဟုတ်ဘူးနော်အဲ့ဒါကြောင့်မလို့ဆန္ဒကြီးစိုးလာပြီဆိုလို့ရှိရင်လောဘကိုလည်းဖယ်ရှားပြစ်လိုက်ဒီလိုဓာတ်ရေဆုံးလို့နိုင်တယ်အခက်ခဲကြီးအလုံးဖြတ်ကျော်နိုင်တယ်ဒါကြောင့်မလို့ဘုန်းကြီးကအင်္ဂလိပ်လိုပါဠိလိုရှိတဲ့စကားလုံးကိုအင်္ဂလိပ်လိုဟိုတက်တယ်ရောအောင်အင်္ဂလိပ်လိုရေးတယ်အင်္ဂပါဠိလိုကသာသာဝတ္တောခိညာမကံမနာသိစေတိသာသာရှိတာလို့ရှိရင်မပြည့်စုံတဲ့ကိစ္စဆောင်ရှိဘူးအဲ့တော့အင်္ဂလိပ်လိုပြောပြမယ်ဆိုရင်ဆန္ဒဘိတ်စ်ဒီအင်ပိုစီဘောပိုစီအဖြစ်နိုင်တာလေးကိုဖြစ်အောင်လုပ်တဲ့ဆန္ဒအဖြစ်နိုင်မှုဆိုတာကြီးဒီလောကမှာဆန္ဒအဲ့ဒါတကယ်ပဲပြန်ထားတယ်ဒီဝဲတောင်ကြီးကိုမရောက်ရအောင်တက်တယ်ဆိုတော့ဆန္ဒကြောင့်ပေါ်ရအောင်တက်တယ်အဲ့ဒါတကယ်ပဲအာမေရဲ့အကောင်းများတယ်ဘောမေအာမေများများအသက်ဒီမှာမကြောက်ဘူးဆန္ဒသွားတာဒါပါရောဆန္ဒဆန္ဒပစ္စည်းတို့ရှင်အဲ့ဒါကျင်းဆန္ဒလေးဆိုရင်သူဟာဆန္ဒကိုရှေ့ဆောင်တာလေးဆိုရင်ဘာလို့မငဲွယ်ခဲ့လဲနောက်ဆုံးအသက်တော်မငဲွယ်ခဲ့တဲ့ကျိုးစားအထုတ်မှုဆိုဖြစ်တာအဲ့ဒါအတိတ်ဒီတက်တာပဲလို့အတိတ်ဒီဖြစ်ကျော်တာအဲ့ဒါကိုပြောတာနော်ဆန္ဒဒီဆန္ဒဒီဆန္ဒကိုရှေ့တန်းတင်ပြီးတော့လောက်လာပြီးဆိုရင်ကောင်းတဲ့အလုပ်ဖြစ်စီမကောင်းတဲ့အလုပ်ဖြစ်စီလောက်ဖြစ်လာတယ်အဲ့ဒါကြောင့်ဘုန်းကြီးတို့တွေကကောင်းတဲ့အလုပ်နဲ့ရွေးပြီးတော့ဆန္ဒဖြစ်ဖို့လုပ်တယ်။ကောင်းတဲ့အလုပ်နဲ့အောင်မြင်လာတဲ့ဆန္ဒကြတော့ဆန္ဒလေးပတ်ကိုခေါ်နိုင်တယ်ဆိုတော့ဒီ wish ကသိပြီးတော့ရေးချင်တယ်နော်။ဆန္ဒကိုဆန္ဒတရားဝိသန္ဓမှာလေးချက်ပြီးတော့ပြည့်စုံပြောင်းထောင်ထားလို့ရှိရင်အသက်ကိုကြောင့်ဆက်ဆံထားလို့ရတယ်လို့ဆို။ယသောဗျာရဲ့ကျောက်ဆောင်ရာတက်တော်ရှိစေပြေဝရတဲ့ဆယ်လားလောက်အလုံးမှာအင်မတန်ကြီးကျယ်တဲ့ serious disease ယောဂဖြစ်တယ်။အဲ့ဒီယောဂကသူကတည်တော်နိုင်တဲ့ယောဂပဲ။ဆရာအဲ့ဒီဖြစ်တဲ့ယောဂ။ရှိစေပြေကိုဆယ်လားလို့လေးတယ်။အဲ့ဒီချိန်မှာယောဂကြီးတယ်ဖြစ်တော့ကျောက်ဆောင်ရာသူပဲကတော့နောက်ဆယ်လာကြရင်သူပိုက်တော်ကိုတရားဟောဖို့ကိစ္စလေးထွက်ပြန်တယ်။အဲ့ဒါကြောင့်မလို့တေလို့မဖြစ်သေးဘူး။နော်။သူ့တဲ့ကတော့တေရကိစ္စဖြစ်သေးတယ်။တရားဟိုတေရလည်းဆက်တော့ပြားတေတယ်လည်းလက်ချော်လည်းရှိတေတယ်လို့ဆိုတာကဒေါသကြောင့်တေတယ်။နေတယ်လည်းဆိုတာဒေါသ။တရားမှာဒေါသလည်းမရှိသေးဘူးကြောင့်တေတယ်လည်းဆိုတာလည်းမရှိဘူး။နော်ဒေါသမရှိသေးဘူးကြောင့်တေတယ်လည်းဆိုတာလည်းမရှိဘူး။လောဘမရှိသေးဘူးကြောင့်နေတယ်လည်းဆိုတာလည်းမရှိဘူး။အဲ့ဒီမှာသုဘဒ္ဒကိုတရားဟောဖို့ကိစ္စအမှန်တရားအရေးကြီးတယ်သုဘဒ္ဒအတွက်အရေးကြီးတယ်ဘုရားအတွက်အရေးကြီးရမဟုတ်ဘူးအဲ့ဒါကြောင့်လို့မြတ်စွာဘုရားဆယ်လက်ဒီယောဂါကိုဒီဆန္ဒိပတ်သုံးချပြီးတော့ထိလိုက်ယောဂါကိုမပေါ်အောင်ပြန်ပြီးထိထားတယ်ချက်ချင်းကျမ်းမာပါ
စိတ်နဲ့ပြန်ခုစားတာအာယုသင်္ခါရတွတ်တယ်ဆိုတာဒီအာယုသင်္ခါရဆိုတာသမာဓိတွေဝင်စားနိုင်ပြီးတော့ယောဂမပေါ်အထိတ်ခုခေတ်စကားနဲ့ပြောမစင်တော့အဲ့လောက်တော့မစောင်းဘူးပါလေလူတွေမနေအောင်ဘာလို့ဆုံးကုန်တဲ့ထိုးထားကျောင်းရဲ့မသိအောင်ကြားဘူးလားပြောဆဲကလေးအိမ်ကျန်းယူမယ်ဆိုရင်ဘာတို့ပဲဆုံးကုန်တဲ့ထိုးပဲဒါမှမသိအောင်ဆိုခဲ့တယ်။ဒါမြတ်စွာဘုရားကတကယ်ကိုဓမ္မဆုံးကုန်တဲ့ထိုးထားတယ်ဘောရယ်။သဘာဝဝင်စားထားပြီးတော့ဒီယောဂနောက်ထပ်မပေါ်အောင်ထိန်းထားတယ်မပေါ်ဘူး။ဆယ်ရက်တည်းဒီယောဂမပေါ်ဘူး။အဲ့ဒါကိုအာယုသင်္ခါရကလာမတ်တိကိုခေါ်တယ်သဘာဝဆွမ်းအားဖြင့်တွုံးနေပြီးတော့ဝိပဿနာဉာဏ်ကိုအသေးစိတ်ပြင့်တင်ပြီးတော့သဘာဝသဘာဝကိုဆွမ်းအားဖြင့်သဘာဝကိုဝင်စားထားလိုက်တဲ့အခါမှာခန္ဓာကိုယ်မှာဒီတည်တည်တဲ့အယောဂဝိညာဉ်ကလောကမပေါ်ဆယ်လားကြည့်။နောက်ကြတော့ဗျာဒီဆယ်လားရဲ့ဘုပဲကငါဒီသဘာဝနဲ့မထိတော့ဘူးလို့ဆိုတဲ့အခါကျတော့သက်ရှင်းတဲ့ပြည့်ရပြည့်ရဆန်သွားတာ။ဆက်ရှင်းထားရဲ့ညာလေးရှင်အနန္ဒာရုံမြတ်စွာဘုရားမိတ်ရဲ့ဟောဒီသန္တာဝိရိယဝိပန္ဒစိတ်ကြလို့ဆိုတဲ့စိတ်ကြဝိပန္ဒဆိုတဲ့အဋ္ဌိပတ်လေးပါပွားထားလို့ရှိရင်လူတွေရဲ့တတံစိတ်အောင်လည်းနေလို့ရတယ်တတံကြော်ပြီးတော့လည်းနေလို့ရတယ်ဘုရားမရှိသို့သောရှင်အနန္ဒာကမနက်ကနောက်ရှက်ထားလို့ဆိုကြအာရှောကမသိဘူးသူကဉာဏ်မပေါ်တာတော့ဘုရားကဒီလိုမရှိနေတာကိုသူလျှောက်ရအောင်လို့မသိတော့ရှင်များအများကြဲ့အသက်အာယုကစေအောင်အာယုကကျော်အောင်ဒီမှာမသေးပါနဲ့ဟုတ်ပေါ့နော်ပြိတိမပစံပါနဲ့အောင်လို့ရှောက်ဒီကနေ့တောင်းပန်မတောင်းပန်တော့မတောင်းပန်ပေါ့မတောင်းပန်လေးကိုမတောင်းပန်လေးကဒီဘာတော့မှမသိဘူးဘန္တရဲ့အောက်ချက်ထားဖို့ဘာလို့မှမသိရှိပါဘူးအဲ့ဒီအချိန်မှာမြတ်စွာဘုရားလာတော့လည်းထိန်းတာကိုဆွတ်တော့တယ်စိတ်ဆုံးဖြတ်အော်အဲ့ဒီယောဂဝိညာဉ်ပြန်ပေါ်လာပြီတော့ဌာနေပြိတ္တဆက်ပါအဲ့လိုထိန်းထားလို့ရတယ်ကြောင့်လို့ဖယားရံကခုခေတ်မှလည်းရှိဆန္ဒရှိတဲ့အခါတချို့အမေဟိုဖေဟိုတွေကသားကအဝေးနေတာတမီးကအဝေးနေတာဆိုပြီးတချို့လေသားမရောက်သေးလို့ကိုကြီးမရောက်သေးလို့ဆက်မဆက်သေးဘူးရှိတယ်ကြောင်တဲ့ကြတာကြတယ်ပဲတာမန်ဆန္ဒလေးတစ်ခုပဲပဲမင်းကစွန့်တဲ့လို့ပြောတယ်၄ညထားတဲ့ဆန္ဒမဟုတ်ဘူး၄ညထားတဲ့ဆန္ဒဆိုရင်ကြီးတဲ့ပို့ပြီးတော့စွန့်ထက်နိုင်တယ်ဟောဆန္ဒကို၄ညနဲ့ဆိုတာတတိပတ်တရားနဲ့ဆန္ဒကိုဆန္ဒကိုဥတည်ပြီးတဲ့အခါမှာသမထကျင့်စဉ်ဝိပဿနာကျင့်စဉ်ကိုကျင့်တာပြောတာဒီတော့ကျွန်တော်ဒီအဓိပတိပစ္စယောဆိုတာသဟာသန္တာတွေကထုတ်ပြီးတော့ဒီသံဃာရဲ့စွမ်းဆောင်မှုကဘလောက်ပြပါလေဆိုတာမြတ်စွာဘုရားအဓိပတိပစ္စယောဆိုပြီးခေါ်လာတဲ့ခုနော်နောက်တစ်ခုကဝိရိယရဲ့စွမ်းဆောင်မှုဆိုတာလည်းအတန်ကြီးပါတယ်လောကလူတွေကကံတိုင်းနဲ့ဆိုပြီးတော့ကံကိုကြည့်ပြီးတော့ရှုံးပေးရကြတယ်ဘာလို့ဝိရိယတော့ပါဝိရိယကလည်းလေစွမ်းဆောင်မှုပြင်းထန်လာလို့ရှိရင်ဒီကနေ့ဗျာနိုင်တာကိုဖြစ်အောင်လုပ်တယ်။ဒါကြောင့်မို့မြန်မာစကားတွေလည်းသိတယ်။အေးဝိရိယရှိလို့ရှင်ဘာအဆုံးဖြစ်တယ်မဖြစ်တဲ့ကိစ္စမရှိဘူး။ဝိရိယဝတ္တောကိဋ္ဌာမကမ္မန္တသေစတိ။ဝိရိယရှိတဲ့ပုဂ္ဂိုလ်ကမကြီးနိုင်တဲ့အလို့ဆိုတာမရှိပါဘူးလို့ပြောကြတာပေါ့။ဝိရိယဖြစ်သိအပေါ်စီပေါ်ပေါ်စီပေါ့။တခြားမှာတော့ဝိရိယတော့ဒီတစ်ကလုံးကိုဆိုတော့ဘယ်လိုနေရာမှာတောင်းလို့ဆိုGod makes the impossible possible. ဘုရားကလည်းတော့ဘုံချေနော် God makes the impossible. God ဆိုတဲ့ခြားရာဘုရားကြီးကမဖြစ်နိုင်တာဖြစ်အောင်လုပ်တယ်လို့သူတို့သုံးတဲ့စကားလုံးတာ။အဲ့ဒီစကားလုံးကိုဘုရားကပြောပြီးတော့ Wiriya makes the impossible possible. Wiriya ဆိုတာလည်းအတန်ကြီးပါတယ်။လောကမှာကြိုးစားမှုကြောင့်ရပါတဲ့ပုံစံတွေအများကြီးရှိတယ်အနေထားမြင်ရတဲ့အောက်တန်းကျတဲ့အနေထားကဖြစ်စီဒီရရှိတဲ့ပုဂ္ဂိုလ်ကတိုးတဲ့မြမလားဘယ်ကိစ္စမှမဆိုဒီရရှိတဲ့ပုဂ္ဂိုလ်ကထက်တန်းရောက်လို့ဆိုတာဒါအထင်ရှားတယ်ဒါဝိရိယတိပတိပဲဆိုတော့ဘုန်းကြီးကသာသနာ့စက်ကိုဖတ်လို့ရှိရင်လည်းဒါတခုတွေ့ရတာအတ္တကအဆတ်ဆိုအတ္တကမင်းနဲ့ကာလင်္ကမင်းစိတ်ခင်းရမယ်
阿那个面啊，对也是在有个窗门去，阿那个面啊，当起去，哎阿基伯，哎里面啊，当起去的是那实在呢，这窗老百姓的实在，就那古代现在一直出现，那个实在的虽然要有，实在有一点钱钱楼下的钱，这，哎里面什么，这是一个关系。我看看也是一起搞的别人没了啊也是一起搞的没了不都奶奶吧不都奶奶是的所以人家进来以后卡林卡没奶奶上线下我看看谁是他搞的卡林卡没奶奶那我看看这一起的家门卡拿了一点的家门卡没来的卡林卡没奶奶就会掉了这家教了，喏，家里人没来，哎，你这边的家来干的，俺那个没来干，今年是毕业刚毕业去，能力在哪都考了，啊，你妈啥毕业嘛了，能力在哪就说是的，哎，你能力在哪都是今年是那个多了，要加入龙南这个方式话，龙南物业是都奶奶来管，都的，啊，别人想考的也是都读的不是这些。真没见你了，你这你不理解人家都不要，都努力了，本人在多少方面都受用，阿拉五个，谁谁都能骗，我们店家对，我们有两把剑刀了，都是南北都来在人家骗到了，我来人家来到钱了到啥钱了啥都听见，只有不会丢白刀，实在些，留在当心里面的只有一批肉，别丢白刀。那全家都实在的爱看的，刚才那没修什么，你还在干没哪一块？哪一块也看见了？在家那干修什么？骂不骂我的？别人这样毛病能在家？在家里我来是干干修呢，还要修弄的？我白干不一样的事，你白干不一样事。不一样干的，前面的苦，将来艰难的事，这个我不要的，喏。在家没表达的是干对抗。还有就是凶暴的那种家庭啊这是一起的了这是一个教的你的家没教了你妈不你妈来塞干的家庭去了刚才那没教干的家庭也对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 就要的那个东西，提我那一点样子，不理他这个嘛。也算他的心里不过的些，就算阿叔不读，那这个路嘛，那路我现在嘛，我不理的。为了这个，我来到了，我看你嘛，不讲。哦，讲你吃早，我不讲。哎呀，反正就为了这个事，到为了这个事啊，那个啥子的事情。上上古比那些大老师多，哎，那三大系里面，维亚的系不多嘞，哎，维亚那些三大那些嘞，谁家个嘛奥秘无数的，表面多都行，内样的，谁家开马路来留给，然后谁家听的，哎，三大那些嘞，九万二百五那些嘞，谁家来开马嘞，八六二零都行，那第一年，瞬间就内样多的。那第二的是买油也撇了，啊，白羊的是吃三的这个的，三的是啥豆腐，他还没讲嘛，也是的，但是我们一般大方，不老是人家也少点吃下来，都我吃的，比不能比少，啊，也少点，那么的三大西瓜多的，三大西瓜，三大西瓜呢比不了，比如阿罗韭菜，韭菜有点比不了，那比如谁家开马路的？现在开发有维利亚石油，就算有三大石油的比呢，那比的，那比的难度低。哦，内部保密高的是不是？上上五点都忘记了，提前考察啊。对，因为咱们是内部讲石油，你说这样好来讲，实实比较近。第二的话，由于咱们嘛，西南的是最为近，古代的嘛，西南的阿哥呢，他边内有多少阿哥的留言？阿哥不嘛？啊，刘烈的并不细腻的专业，
ဗမာနိုင်ငံမှာလည်းရှိတာပဲကျိုးသားကဖယားဖြစ်နေတယ်။ကိုယ်မှရှိတဲ့စိုင်းတက်ကြီးတွေကိုအလုံးမချဘဲနဲ့ရတော့ပြည်သူတွေကလက်ပြောက်ပြီးအရှုံးပေးသွားကြတယ်များတယ်။ဘာကြောင့်အရှုံးပေးကြတယ်လို့ဆိုရင်အေကာလိုက်ချာနေတော့ပြင်းလို့ပါ။ပြင်းမှုနဲ့ခန္ဓာကစိတ်ဆန္ဒအားပြောက်လာစိတ်ဆန်းဆောင်မှုကြီးအားနည်းသွားတာပေါ့နော်။အဲ့ဒါကြောင့်လို့အဓိပတိပြည့်စုံဆိုတာသံဃာဝိရိယစိတ်ဓာတ်ဝိမာန်ဆရာဆရာသဘာဝတရားတွေသူတို့နဲ့တွဲဖက်လာတဲ့အခါသူတို့ကသောက်ဖို့ကြီးစိုးပြီးချုပ်ကန်ပြီးတော့အောင်မြောင်ဆောင်ရွက်ပါနိုင်လို့သူတို့ကိုဒီတိပ္ပစီအောင်လို့ခေါ်တာအာယုံကိုဒီတိပ္ပစီအောင်ခေါ်တာကြတော့ဖွန်တူပဲလားမဟုတ်ဘူးသူချာတယ်ဟောဘောအာရိယဘက်ကသွားမယ်ဒါလည်းပဲသဟာသာဒီတိကိုခေါ်ဖို့ဟောတော့အင်ဂျင်နီယာဆိုတာကတော့အပြာနာဆိုတာဒါသိပြီးတော့ဟိုသူပြောတယ်အမလို့နေရရပြည့်ရောဆိုတာလည်းအထောက်အပံ့ပြည့်တယ်ဆိုတာသိပြောတယ်အမလို့ထင်ရှားတယ်ခန္ဓာကဟာတာလည်းကတရားတွေပဲတခါတည်းကအထောက်အပံ့ပြည့်ပြီးတော့နေတယ်ကမ္မပြည့်ရောဆိုတဲ့နေရာမှာလည်းကမ္မကခွန်မျိုးရှိတယ်ဒါဟာတာကမ္မရှိတယ်နာလက္ခဏိကကမ္မရှိတယ်ဒါဟာတာကမ္မဆိုတာစေရတာစေရတာစေတိတ်အားလုံးစေတနာစေတသိက်ဆိုတာဒီဘဝတန်ခါးနဲ့သိတယ် universal universal မြေကျော်စိတ်နော် universal ဆိုတာစိတ်အားလုံးနဲ့ရှင်ရွေးပြီးတော့ဖြစ်တာဒီစေတနာဆိုတာဒါကြောင့်မလို့သာသနာကမ္မစေတနာဒီသူနဲ့ရှင်ရွေးဖြစ်တဲ့ဘဝတရားတွေကိုစွာအပ္ပတိပေးရမို့သူကကမ္မပစ္စည်းဟုလို့ပဲခေါ်တယ်သုံးဆောင်မြတ်တွေကိုဖြစ်ပေါ်နေတယ်ဒါကသာသနာမျိုးနာနေတိကကမ္မကြတော့သာသနာမျိုးမဟုတ်ဘူးအနန္တရလို့ဥပနိတရားလို့ကမ္မသတ္တမျိုးလို့သတ္တထားတယ်အဲ့ဒါကဘုရားဝါဒဝိပြောတဲ့ကံဆိုတဲ့အားပဲကမ္မဖြစ်ရောနာနေတိကကမ္မဆိုတာကံတရားတိုင်းနဲ့ကံကိုယုံကြည်တယ်နော်ဆိုတဲ့ဘဝတရားတွေနဲ့ပတ်သက်တာကုသိုလ်အကုသိုလ်မှာရှင်တဲ့စေတနာတရားတွေကိုနာနာခဏိကကမ္မနာနာခဏိကဆိုတာစေတနာဖြစ်တဲ့အချိန်ကတခြားအကျိုးပေါ်လာတဲ့အချိန်ကတခြားတတူတာနာနာခဏဆိုတာ different moment different moment ဘုံမင်းရဲ့ပြုစေတနာဖြစ်နေတဲ့အချိန်မှာအကျိုးမပေါ်သေးဘူးအကျိုးပေါ်တဲ့အချိန်မှာစေတနာအထုံးနေနေပြီဒီလိုသဘောမျိုးပြောတာเนาะအဲ့ဒါနာနာခဏိကဖြစ်စဉ်ကဟိုအကြောင်းတရားကအချိန်တစ်ခုဖြစ်ပေါ်လာတဲ့အကျိုးတရားအချိန်တစ်ခုဘလောက်ကွာချားတယ်လို့ဆိုရင်ကဘာကြီးကွာချားတယ်လည်းချားမယ်တူပါနော်မနေ့နေ့ညနေလည်းဖြစ်ခြင်းဖြစ်မယ်ရှင်းစိတ်နောက်စိတ်လည်းဖြစ်ခြင်းဖြစ်တယ်သို့တော့ကွာချမ်းမှုကရှိလို့ရှိရစက္ကန့်ပိုင်းကွာတယ်လည်းကွာမယ်ကဘာကြီးအောင်ချားတယ်လည်းချားမယ်ပေါ့ခန္ဓာခဏိကဆာကွာချမ်းမှုကအဲ့လိုဖြစ်သွားပေါ့အဲ့ဒါကအခြားအမျိုးတစ်ခုနောက်တစ်ခုကဝိပါကပြောပြပြီးနောက်အာသေယအာဟာရဆိုတာကြတော့အာဟာရကဒီပါလူရင်းနဲ့စားသုံးနေတာကြတော့ကမ္မိကာရအာဟာရဟုတ်ကမ္မိကာရအာဟာရဆိုတာဒီသူကဆိုလိုတာကအစာထဲမှာပါတဲ့ဟိုအစီအနစ်ဗိုက်တာမင်လို့မင်နရယ်လို့ပေါ့သူစားနေတဲ့ချက်ကအစာအာဟာရတွေကအတုံးခဲထဲမှာပါတဲ့အစီအနစ်ကိုပေါ်ချဖို့ပဲအာဟာရကိုခေါ်တယ်ကတိကာရောအာဟာရဆောသာဩဇာဒီသက်သက်စားလို့မရဘူး။မှာသမိတဲ့ပါတဲ့အစီအနစ်ရှိတယ်။နေနေရင်းရဲ့လည်းပါတဲ့အစီအနစ်။ဘာသာလို့ဆိုရင်လည်းပါတဲ့အစီအနစ်။အဲ့ဒီအစီအနစ်ကလေးတွေကိုဒါအာဟာရဖြစ်စီဩဒုတိယနဲ့ခုခေါ်။သူကလည်းရှိနေကိန်းမှာကျေးဇူးလို့တတ်ဖြစ်။သူကမျိုးကြီးလားသာသနာမျိုးမဟုတ်ဘူးသူက။ဟာ။နောက်သာသနာမျိုးအာဟာရဆိုတာကဘာကိုပြောတာလဲဆိုတော့ခတ္တရဲ့စေတနာရဲ့ဝိညာဉ်ရဲ့ဒီတော့မှာကနာအာဟာရတော့ဒီအာဟာရလို့ဆိုလိုက်ရခြင်းစားစရာကိုအာဟာရလို့ပြောတာမဟုတ်ဘူးအာဟာရဆိုတဲ့အိမ်ကဟုတ် brain about ပေါ့ bringing result အကျိုးတရားကိုဆောင်ယူလာတဲ့အကြောင်းတရားကိုအာဟာရလို့ခေါ်တယ်အာဟာရဆောင်ယူလာတယ်ဘာကိုဆောင်ယူလာလဲအကျိုးတရားတွေကိုဆောင်ယူလာဆိုတော့ကအကျိုးတရားတွေကိုဖြစ်ပေါ်စေတယ်ဆိုတဲ့အိမ်ကပြောတယ်အဲ့တော့ခန္ဓာကဘယ်အကျိုးတရားကိုဖြစ်စေတာလဲခန္ဓာဖြစ်စေရာဝေဒနာဝေဒနာဆိုတဲ့အကျိုးတရားကိုဖြစ်စေဟုတ်တယ်ထိခိုက်မှုမရှိဘဲအတွေ့အကြုံဆိုတာမရဘူးမျက်စိကအစင်းအာရုံနဲ့တွေ့ပြီးတော့
ဆုံးသေးမှုရှိရမယ်မဆုံးသေးရင်အတွေ့အကြုံခံစားမှုဆိုရင်ဝေဒနာမလာဘူးဟုတ်နာကအတန်နဲ့ဆုံးသေးရမယ်ဆုံးသေးမှုမရှိမဲ့အာရဆိုတဲ့အဲဝေဒနာဆိုတဲ့ခံမလာဘူးတရားကလည်းနှာခေါင်းကလည်းအနတ်နဲ့ဆုံးသေးမှုရှိရမယ်တရားကလည်းအရာနဲ့ဆုံးသေးမှုရှိရမယ်ခန္ဓာကိုယ်ကလည်းအကြည့်တွေ့တဲ့ဆုံးသေးမှုရှိရမယ်စိတ်ကလည်းအာရုံနဲ့ဆုံးသေးမှုရှိရမယ်ရှိပြီးတဲ့နောက်မှာဝေဒနာဆိုတာဒါကြောင့်သတ္တဆိုတဲ့ခြိခိုက်မှုဆက်သွယ်မှုအားကောင်းရင်အားကောင်းသလောက်ခံစားမှုကပြင်းထန်လာတယ်ပေါ့အဲ့ဒါကြောင့်ပရိသတ်ဒုက္ခကသတ္တဖြစ်စရာဝေဒနာလို့ခေါ်တယ်ဒီနေရာမှာသတ္တကိုသတ္တဖြစ်စရာဝေဒနာကသတ္တသည်အာဟာရဖြစ်စေရောအာဟာရဖြစ်စေလေဝေဒနာကအကျိုးတရားသတ္တနဲ့ဝေဒနာကြီးစိတ်ရခုထဲမှာတူတူဖြစ်ကြတယ်။ဒါကြောင့်မို့သဟသတာဘောတူခဲ့တာ။ရှိတယ်တော့ကထောက်ဖို့ပြုလို့အဖြစ်တစ်စီရော။မပြောင်းွယ်ငယ်ထောက်ဖို့ပြုတာဖြစ်တော့လုံးဝမပြောင်းွယ်ငယ်ထောက်ဖို့ပြုတာဖြစ်တော့အာဟုခဲ့တာဖြစ်စီ။ဒါလိုပြောတာတော့။နောက်စေရတာစေရတာဆိုတာခုနသဟသတာကမ္မလို့ဆိုတဲ့စေရတာဆိုတာစိတ်အားလုံးထဲမှာပါဝင်တဲ့တောအားလေးတစ်ခုပဲ။စေတနာကဆောင်ရွက်မှုလုပ်ငန်းတစ်ခုရှိတယ်။သူကစိတ်ထဲမှာပေါ်လာပြီးသူကဆောင်ရွက်မှုတစ်ခုကပါတော့ဆိုရင်သူကိုယ်တိုင်ကလည်းစုစည်းပြီးတဲ့အလုပ်ကိုလုပ်တယ်။ဆိုလိုတာကတော့ organization ပေါ့။ organize လုပ်တယ်။စုစည်းတယ်ဆောင်ရွက်တယ်ဆို organize လုပ်တယ်။သူကိုယ်တိုင်သူ့ရဲ့အလုပ်က organize တယ်။ organize လုပ်ပြီးတော့ဂျန်နဲ့တရားတွေကိုစုစည်းပေးတယ်အတားက content လောက်အောင်ဝိရဏက experience feel လောက်အောင်သူကအကုန်လုံးဆော့အော်ပြီးဆော့အော်ပြီးလည်းစုစည်းတယ်ဒါသူ့ရဲ့ function ပဲအဲ့ဒါသူကလည်းပဲစေတနာဆိုတော့ပေါ်လာလို့ရှိရင်သူစေတနာဒီကံအရာရောက်ပြီးအတွက်ကြောင့်ဘဝတခုကိုတည်ဆောက်နိုင်တယ်ပေါ့အဲ့ဒါကြတော့ပဋိသတ်သောဘမှာသင်္ခါရဖြစ်စရာဝိညာဏလို့ခေါ်တယ်နော်သင်္ခါရလို့ခေါ်တယ်သူကလည်းသင်္ခါရလို့အဲ့ဒီအချိန်မှာပြောလို့ဆိုရင်ဘဝတွေကိုဖန်တီးပေးနေလို့သင်္ခါရလို့ပြောတာ။စေရနာကြီးဘဝကိုဖန်တီးတယ်တရားသင်္ခါရ။ဘဝကိုစဖန်တီးတဲ့အခါဘာသာစဖန်တီးရလို့ဆိုရင်ဝိညာဉ်ကစဖန်တီး၊စိတ်ကစဖန်တီး။တတိယစိတ်ပေါ့။တတိယစိတ်ကဖြစ်စဖန်တီးရဖြစ်တော့ကြောင့်သင်္ခါရဖြစ်ချင်ဝိညာဉ်။ဟော။အဲ့တော့စေရနာကဖြစ်ပြီးတော့သင်္ခါရကိုဖြစ်စေအဲ့ဒီစေတနာကြီးစိတ်ကြီးဉာဏ်စိတ်ကြီးနဲ့ပြုဖြစ်တော့ကြောင့် born together လို့ပြောကြတာเนาะနောက်ပြီးတော့ဝိညာဉ်ဆိုတာစိတ်နဲ့ပရိသတ်ရဲ့စိတ်ကြီးနဲ့အဲ့ဒီပရိသတ်ရဲ့စိတ်ကလေးကသူဖြစ်လိုက်တာတဲ့ဆိုင်တဲ့သူနဲ့ရှင်တဲ့စိတ်တဲ့စိတ်ကြီးလို့သူနဲ့တူဖြစ်ရတဲ့ရုပ်ကြီးလို့ပရိသတ်ရဲ့အခါမှာဖြစ်တဲ့ရုပ်ကြီးလို့ကြံကြိုင်နဲ့ဖြစ်လာကြတာအဲ့ဒါကိုပရိသတ်တော်ကကျတော့ရှင်းတော့လို့ခေါ်ထားတယ်ဝိညာဏဖြစ်စေနာမလို့တကယ်တော့ရှင်းတော့မဟုတ်ဘူးဝိညာဉ်ကဥဆောင်တဲ့အပိုင်းဖြစ်လို့ဝိညာဉ်ကဝိညာဉ်ဖြစ်လိုက်ပါတဲ့ကြောင့်လည်းနာမရူပဖြစ်သွားတဲ့အခါဝိညာဉ်မဖြစ်ရင်နာမရူပမဖြစ်ဘူးဥပမာပါတဲ့လူဆိုပြီးထားရွေးကြည့်လို့ပေါ့ခေါင်းထဲကတော့ရင်နောက်ထဲတွေလိမ့်ဘူးခေါင်းထဲသွားမှနောက်ထဲနဲ့ဒီအဲ့ဒါလိုနဲ့ဝိညာဉ်ဆိုတဲ့သဘာဝတရားဖြစ်လိုက်တာနဲ့တိုင်းနဲ့နာမရူပတွေကပါလာသူတို့အားလည်း born together ပဲအဲ့လိုဝါဖြစ်ကြတယ်အပရိသတ်တော်ကမဝိညာဏဖြစ်စီအနာမရူပံတဲ့ဒီမှာအာဟာရဖြစ်ရောခေါ်တယ်ဟောဝိညာဏအာဟာရအဲ့ဒီအကျိုးတရားတွေဖြစ်စီဒါရီယဘွန်တူဂေတာလေးနောက်ဣန္ဒြိယဖြစ်စီရောဆိုတဲ့နေရာမှာသဟသရကစေတသိက်တွေနဲ့ဒါကသိပြီးတော့ထူချဖို့တော့ရှိဘူးပေါ့သဟသရဖြစ်စီရောပြောရတယ်လေတူတူဝိညာဏပြီးတဲ့နောက်မှာဒီတချို့စေတသိက်တွေကဆရာဆိုင်ရာကိုကြီးစိုးထားနိုင်တယ်။ဆိုပါလို့အတ္တဆိုတဲ့စေတသိက်ကယုံကြည်မှုကိစ္စမှာသူကကြီးစိုးထားတယ်။ဒါကြောင့်သူ့ကိုဣန္ဒြိယလို့ခေါ်တယ်။ဣန္ဒြိယဆိုတာဆရာဆိုင်ရာကိစ္စမှာကြီးစိုးတာ။အဓိပတိကတော့ဆရာကိစ္စမှာလည်းမကဘူးအားလုံးကိုကြီးစိုးတာ။အဓိပတိကအားလုံးကိုတော်တော်ကြီးစိုးတယ်။ဣန္ဒြိယဆိုတာသူ့ဆရာကိစ္စလေးမှာသာကြီးစိုးလို့ရတယ်။ဒါကြောင့်မလို့ဈာန်တယ်ပါဥပမာပေးထားတယ်အဓိပတိကဘယင်နဲ့တူတယ်တဲ့ဣန္ဒြိယကမူကြီးပတ်ကြီးနဲ့တူတယ်မူကြီးပတ်ကြီးလေဆိုတော့ဝဉ္ကြီးလေဆိုတာသူ့ဌာနကသူ့လောဘကြီးမရှိတယ်ဇာတ်နဲ့ဌာနသူ့လောဘကြီးမရှိ
ဘယင်းတို့လာကြတော့ဌာနအားလုံးကိုလုပ်နိုင်မရှိပါဒီလိုဆိုလို့ပါအဲ့တော့ဣန္ဒြိယဆိုတဲ့သဘာဝတရားတွေကတတ္တိန္ဒြိယ၊ဝိရိယဣန္ဒြိယ၊တတ္တိန္ဒြိယ၊သမာဓိန္ဒြိယ၊ပဉ္စဣန္ဒြိယဆိုတာအဲ့ဒီဣန္ဒြိယတရားတွေကဆိုင်ရဆိုင်ရဝိသတွေမှာသူကကြီးဆိုးတာတတ္တိန္ဒြိယဆိုတာယုံကြည်မှုကိစ္စမှာသူကကြီးဆိုးတယ်သူကဘုရားသူဒီမှတဏ္ဍာရီပြရတယ်ပေါ့ဝိရိယကလေးကကြိုးစားမှုကိစ္စမှာသူကကြီးဆိုးတယ်เนาะဘယ်လိုကြီးဆိုးရလဲဆိုတော့သူနဲ့သူဖြစ်ပေါ်ဖြစ်ပြတဲ့ကြီးဆိုး born together တာကဆိုလို့ရှိရင်သူနဲ့ရှင်နေတဲ့တိတ်တွေသောမနာစိတ်ကတိတ်တွေပေါ့ဝိရိယဆိုရင်သူနဲ့ရှင်နေတဲ့တိတ်တွေပေါ့เนาะသတိဆိုရင်သူနဲ့ရှင်နေတဲ့တိတ်တွေပေါ့ပညာဆိုရင်သူနဲ့ရှင်နေတဲ့တိတ်တွေပေါ့အဲ့ဒါတွေပေါ့မှာသူကကြီးဆိုးရတယ်လို့ပြောတာစိတ်ရဲ့စိတ်ဒီပေါ်သူနဲ့ရှင်တဲ့စိတ်စိတ်တွေဒီပေါ်မှာသူကြီးဆိုးတယ်အဲ့ဒါကဣန္ဒြိယပစ္စယောဒါကသဟသာဒနဲ့ပတ်သက်တဲ့ဣန္ဒြိယဣန္ဒြိယပစ္စယောကဆိုဟုတ်သုံးမျိုးခွဲတာဣန္ဒြိယပစ္စယောပါလို့ဆိုသဟသာဒဣန္ဒြိယပဲဥရိသာဒဣန္ဒြိယပဲသစ္စာသာဒရူပသီမှုဣန္ဒြိယသုံးခုခွဲတာဣန္ဒြိယတည်းရှိတော့ယောသုံးခုပါပေါ့ဒီပါသာသနာဣန္ဒြိယတစ်ခုနဲ့ပဲဒီသာသနာအောက်ကနေပြီးလို့ပြောတာနောက်ဈာနပစ္စယောလို့ဘက်ကပစ္စယောလို့ဆိုတာဈာနဆိုတာဒီအာယတုပေါ်မှာဆုတိုက်ပြီးတော့ရှုတဲ့ကိစ္စအဲ့ဒီရှုတဲ့ကိစ္စမှာဆိုင်ရဆိုင်ရတရားတွေဟာဒီဈာနလို့ခေါ်တဲ့တရားတွေရဲ့အောက်ကနေပြီးအကုန်လုံးတိုက်ပြီးတော့ဒီ function ကိုလုပ်ကြတာဆိုတော့ဇာနာလို့ခေါ်တဲ့တရားတွေကဘာတွေလို့ဆိုရင်ဝိတေဝိဇာရပိတိဝေဒနာဧကကတ္တเนาะအဲ့ဒီဝိရတိသုံးခုဝိရိယသတိဧကကတ္တဆိုတဲ့ဒီဒိဋ္ဌိကအပါဝင်เนาะဒါတွေကသူကလမ်းကြောင်းတစ်ခွက်ဖြစ်ဘာကြောင့်လမ်းကြောင်းဆိုလမ်းကြောင်းဆိုတဲ့ဆံရဌာနကိုရောက်စီလမ်းပေါက်လို့ရှိရင်နေရာရောက်ပါလားလမ်းပေါက်လို့ရှိရင်သွားလို့ရတယ်အဲ့ဒီကံဆရာဆရာဌာနကိုရောက်ရှိဒီတရားတွေကလည်းပဲသုတ္တိဒုတ္တိနိဗ္ဗာန်ဆိုတဲ့ဘုရားတွေကိုရောက်ရှိတဲ့လို့လမ်းကြောင်းနဲ့အသာဆံပြုလို့မဲ့ရတော့အဲ့ဒီမဲ့ခါကလည်းပဲဆရာဆရာတရားတွေကိုသူ့တန်တိုင်းပြီးတော့ဆောင်ရွက်ရပြီးတဲ့ကြောင့်သူကလည်းလမ်းကြောင်းတစ်ခွက်ကြီးဆုံးပြီးတော့ကျေးဇူးပြုလို့သူကမဲ့ရပြီဆိုတော့ဒီလိုပြောတာဟောဒါတွေကအာရမသဟာဒါဆိုတဲ့ခေါင်းကြီးအောင်ကရှိတဲ့တရားတွေ။နောက်တစ်ခါဝိပယုတ်တပစ္စယောမှာလည်းပဲသဟာဒါဝိပယုတ်ရှိတယ်၊ပုရိသဒါဝိပယုတ်ရှိတယ်၊သစ္စာဒါဝိပယုတ်ရှိတယ်။ဝိပယုတ်လို့ဆိုလိုက်တဲ့ဖြင့်သူကရှုံးတဲ့ဏ၊ဏတဲ့ယုတ်ဖြစ်လို့သွား။ရှုံးတဲ့ဏ၊ဏတဲ့ယုတ်။ရှုံးတဲ့ဏ၊ဏတဲ့ယုတ်ကစီတဲ့ရည်လိုပဲ။စီတဲ့ရည်ဟာအတူထားတော့လည်းပဲရောသွားလို့။ကြောလို့ပြန်ရောလို့နေရတာရောသွားတယ်။ဖြစ်နေကြရောလို့များဘူး။အဲဘုရားပြုတ်တဲ့ပြေရောကအတူရှိနေတော့လေဒီတစ်ခုကဘွားဘွားလေးခြားလာနေပြီးရောမရဘူးဆိုတဲ့အချိန်တည်းတည်းလို့မှတ်ထားတာတဲ့။စိတ်နံတရားနဲ့ယုတ်တရား။ဟောအခုပြောခဲ့တာတွေကအာလုံးသဟာဏ္ဍဆိုတဲ့ဘုံတူကြတဲ့အောက်မှာရှိတဲ့ဘွားဘွားတရားတွေအခုလိုပဲပေါင်းစပ်ပြီးတော့ခြေစွပ်ပြီးတော့တရားနဲ့ပေါ်ကြတယ်ကဲဒါပေမဲ့သူကပုရိသတာသစ္စာသာတာအဲ့ဒါလေးတစ်ခုပြောအခုကဘောင်းတူကေနာဆိုတာတပြိုင်နက်ခဲဖြစ်လာပြီးကျေစုပြုရတယ်အားလုံးမှာရှိနေကြမှာကျေစုပြုတယ်အဖြစ်ပစ္စယောတွေရှိနေမှာပဲအခုပုရိသတာဆိုတာအကြောင်းတရားကကျိုးတင်ပြီးတော့ဖြစ်နေတယ်သို့တော့ရှိနေကြမှာအကျိုးတရားကိုရှိနေအကြောင်းတရားကကျူတင်ဖြစ်နေပြီးတော့ရှိနေကြမှာဖြစ်ဖြစ်ဖြစ်။အဒီတဘောကကုရိသာဒ။နော်။ကုရိသာဒဆိုတော့သူကဝိသုကုရိသာကအာရဗလကုရိသာကတစ်မျိုးထက်ခွဲရတယ်။ဝိသုဆိုတာစိတ်တွေရဲ့ပြီးရာကိုဝိသုလို့စာပေလို့သုံးတာ။ပြီးရာ base ပေါ့။ mental base ။ mind ရဲ့ base ။ဘယ်ရောစိတ်ဖြစ်ပေါ်လာရင် base ဆိုရှိရတယ်။This machine is a chip. This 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 machine is a chip.
不吐就垮了，这一场没压力爆发了，是吧？就年底这一年没压力爆发了，也是一个爆发了，也是没几年的年年上学吧，那学徒大家我们都都也没时间，爱呢，爱没，大家我们爱没时间上学就考虑呀，爱我去看，也是过来的地方，也是身上拿老的。也是怪怪的，也是什么？这里为啊，当有家庭的事业，没压力爆发，哪个会爆发？这个叫做 EMS， 啊 ，EMS， 哪个 base 的口诀？啊，当家庭事业去做呀，那来看，那考哪一关？那你这个里的爆发要看哪些点？啊，看哪个程度宽广啊 ？No space， 那来看哪样？第一次世界呢呗，第二次呢爆发了这多样，对吧 ？Time base， time base， 第二次呢健康第二次呢是，那那个 TB 世界哦，看那个感染不打那个里边爆发了这多样 ，body base， 还有也是哪哪来呀？骨，哎，哪个嘛？身体皮肤呀，它那 base 的，别管严重哪了。所以说也是别抓人，年底谁不爆发那个物，哪别抓人，哪干嘛就行，家里谁不拿到物，那考嘛别抓没收就行，年底谁那么样了物收了不，喏，年底谁不拿到物，那压那里压那么低个物收就行，那别的谁不拿到物，看那个啊，喏，现在先别抓没收就行，那别的谁不拿到物，对不啦？那边都 base 干嘛了？什么东西？hard base， hard base 个，还是要做路边的，还是要做路边的，看见了？看到了，我 discuss 了过呀，你还记得不？我有好大的家人嘛，他底下新家什么事 ？hard base 啊，听到龙啊，我叫人保护，你 hard 方案又叫人保护，还是要做路边啊？为什么现在就做啥呢？那龙哪里嘛细的堆，看看我们来办理的堆。那龙哪里嘛细的堆嘛细的嘞，有这么有这么有，他的要求有多高呀？啊，喏，哎呦，那估计人家就这段时间里啊，是风闹龙交战了，喏，风闹龙交战嘞。哎呦，这个风闹的不干，风闹都会谁有考嘞？是吧？风闹都会谁有考嘞？是吧？哎呦。他啊，人少的啊，那龙路人不好干，风闹路人不好干，这些在地下都会蛮好，这些都在地下都会蛮好。看那个人嘛，啊，对这些人呀，针对比较低的这些，人家批出来说不好生产过，生产来看嘛，有人家的开开开开生产来人扛不住的，喏，王大人也蛮对的，但今年苦了批来人嘛，好点嘛，哎，那红衣的里头哎，下面办啥？这条狗呢，叫做那老干拉的，哦，这条狗呢，叫做狗干拉的，哎，这家伙呢，笨蛋他了，哎，那他还得吃，啊，他得吃，哎，那那个谁也去不了他那里，就是嘛，谁也去不了他那里，哎，就他必须照顾我，啊，啥都叫人。在苦我住，到那我住，看那我住，吃那我住，干呀我住，喝的呀我住，我住又吃饭了，掉了，挨了两掉了。还有 base， eye base， ear base， nose base， stem base， body base， heart base， 什么的。挨了一，挨了 base 的啊，什么保健，就这比较偏的啊，知道叫，比如护理啊。不老的哦，就这那种不是东西，对吧？挨了叫差不多，这是。那你毕业我就有个不老偏就比其他东西，那那种谁的苦那苦老个就比较简单的下方一样，为谁的苦受了钱，还有那我就送礼的我就要过去的，那那种现在干的比较现在的过年菜嘛，大菜比较吃光了的，没吃苦，老个谁的米的，米米的话钱的，啊苦些苦米啊毛苦，啊就是简单的的。第我那个五十六个嘛，比比较第三样偏下来说，是吧？红阿里呀，就是比较现在的叫红阿里呀。是吧？这年底这一类吃了，比什么的也比较难的些呗。
ရင်းသိစိတ်ကြီးဖြစ်တော့မယ်ဆိုရင်အသေးစိတ်ကလည်းနားလည်ရအောင်ဆိုတယ်။အာယုံကြီးတစ်ခုကမျက်စိကလာပြီး reflect ဖြစ်မျက်စိကလာတိုက်လိုက်တယ်ပေါ့။မျက်စိထဲမှာအာယုံကြီးကလေးလာပေါ်လိုက်အဲဒီပေါ်လိုက်ရှင်းပြတိုက်လိုက်ခြင်း။အဲဒီတိုက်တဲ့အချိန်မှာကျွတ်တင်ပြီးတော့ဖြင်းနေကြတဲ့သူ့အာယုံနဲ့သူ run နေတဲ့ပြေးနေတဲ့ဖြစ်စဉ်ကြီးတစ်ခုနဲ့တွားနေတဲ့ဘဝစိတ်ကလေးတွေရှိတယ်လာတိုက်လိုက်တဲ့အခါကျတော့အဲ့ဒီဘဝစိတ်ဘဝစိတ်ကိုလည်းသွားဖြိလိုက်တယ်ပေါ့နော်မျက်စိကနေပြီးတော့ဒီကိုချလိုက်တာနဲ့လည်းဆိုင်တယ်ဆက်ခု I know ဆိုတဲ့မျက်စိတကားကိုလည်းဖြိတယ် I know ကနေပြီးဆက်တယ်ပြီးတော့ my know လို့ဆိုတဲ့ဘဝစိတ်ကိုလည်းဖြိနှစ်ခုဖြိတာကြိုင်နဲ့ဖြိအဲ့တော့သာပြေချမ်းသာပါကလေးဥပပေးလာတော့ဆိုတော့တော့လွယ်လွယ်ပါပဲလူသိအောင်လုပ်ပေးလိုက်တိတ်ပေပေါ်မှာငှက်သားလို့ရှိရင်တဲ့အဲ့ဒီအရေးပါတိတ်ပေပေါ်မှာနားလိုက်တဲ့အချိန်နဲ့ဒီရေကြီးပေါ်မှာအရေးဖြစ်တဲ့အချိန်ကတူတူပဲတနည်းအားဖြင့်အရေးပေါ်တယ်ပေါ့ဆိုတော့အဲ့လိုဥပမာပေးနော်ဆိုလိုတာကဒီအာယုံတစ်ခုကဝဲလာလို့ရှိရင်ဒုတစ်ခုကဝဲလာတယ်လို့ပြောတော့နှစ်နေရာကိုပတ်ကြည့်တယ်လို့ပြောဥပမာပဲယက်တိကမြင်ရတဲ့အာယုံကြီးယက်တိမှာပဲရှင်းလာတယ်မိုင်းလို့လို့ခေါ်တယ်ဘယ်စိတ်ပါလဲသွားထားတယ်ကြရတဲ့သွားဖြစ်ထိလိုက်တဲ့အခါကျတော့အာယုံရဲ့တိုက်ခိုက်မှုဒီထိတာမှာတိုက်ခိုက်မှုကြီးပဲပေါ့။ဒါမှအားဖြင့်တော့ဘုန်းကြီးတို့လည်းတရားကဟိုထုတ်ရှမ်းမှုကြီးမဖြစ်နိုင်တော့ဘူးလို့မပြင်းထန်ဘူးလို့ထင်နေမယ်လို့တကယ်ကိုကြီးမားတဲ့အတန်ကိုဖိုင်းနိုင်တဲ့စက်ကြီးတဲ့ကြီးပဲဆိုရင်ဒီဟာတွေဒုက္ခနဲ့ညီသွားတဲ့တိုက်ခိုက်မှုပဲပေါ့။နော်ကျွန်တော်ပြင်းထန်တဲ့တိုက်ခိုက်မှု။ဘာလို့စိတ်ကြောပွင့်သွားအောင်တိုက်တယ်ဆိုတော့ဒါမှတိုက်ကြတယ်ဟုတ်တယ်။နော်ရဲ့ဒီရဲ့မှာဒီရိတ်တာရှင်တာပါလာတိုက်တာမဟုတ်ဘူးတက်ရှိတက်တော်တွေပုံမှာပြင်းထန်တဲ့တိုက်ခိုက်မှုတစ်ခုဖြစ်နေတဲ့ကြောင့်သွားဒီစိတ်ကြားပွင့်သွားတယ်လို့ပြောကြတယ်စိတ်ကြားလည်းပွင့်သွားတယ်အဲ့ဒီစိတ်ကြားသူ့အတူသွားနေတဲ့ဘဝင်စိတ်နဲ့ပထမအတိတ်ဘဝင်လို့ဆိုတဲ့ဘဝင်စိတ်ရဲ့အဲ့ဒီလာတိုက်လိုက်တဲ့အချိန်မှာကိုယ်ရဲ့ဆိုင်ပတ်သက်မှုမရှိဘူးပဲလေဟိုခံမိကြွယ်ခိုင်ရှင်းနေခိုက်တော့ကိုယ်ရဲ့ဆိုင်တော့တိုက်ဆိုင်မှုလေးဖြစ်သွားအဲ့ဒီအချိန်မှာဒီအာယုံလေးရဲ့ဝေပွားမှုလို့ခေါ်တယ်အာယုံလေးကအဲ့ဒီအချိန်ဝေပွားတယ်ဒါကမျက်စိနဲ့လားပေါ်တဲ့အာယုံနဲ့ပြင်ပမှာရှိတာနဲ့တခြားတယ်နော်အပြင်ဘက်ကဆိုတော့ဒီပန်းအုံးလေးကိုကြည့်လိုက်တဲ့အခါမျက်စိထဲမှာလားပေါ်တာဒီဟာကအစ်စ်ကော်ပီဒီဟာမဟုတ်ဘူးအကြည့်ရုပ်လို့ပြောတာမဟုတ်ဘူးနော်မျက်စိနဲ့လားပေါ်လိုက်တဲ့ဒီအသင်းအာယုံလေးကအဲ့ဒီအချိန်မှာဝေပွားလိုက်ဝေဖလိုက်ပြီးရင်သူကသူ့သက်တမ်းကဘယ်လောက်ရှိလို့ဆိုစိတ်ဆက်ခွန်တဲ့ချက်ပြည့်ရင်သူကပြီးပါပြီတခုသူ့သက်တမ်းကစိတ်ဆက်ခွန်တဲ့ချက်သက်ရှိအသက်သာဘူးဒီဟာကိုပြောရမှာပေါ့ရက်စိတ်ကလာပေါ်တဲ့အဆင်းအားအဲ့ဒီအဆင်းအားကိုပေါ်လိုက်တဲ့အချိန်မှာသူ့ရဲ့သက်တမ်းမှာငိုရရှိနေနေတဲ့ဘဝစိတ်အရာကိုသတိထားတယ်ဒီခေါက်ကရက်စိတ်ကပေါ်လာတဲ့အဆင်းအားလုံးလေးကစိတ်သုံးခုရှိသွားပြီသူ့သက်တမ်းကသုံးခုရှိသွားပြီသူကဝေးလာပြီဝိလာပြီးတဲ့အခါကျတော့ဒီစိတ်ဟာတိုက်ခိုက်မှုကြောင့်လှုပ်ရှားသွားတယ်ပြတ်သွားတယ်နော်ပြတ်သွားပြီးတဲ့နောက်ကျတော့စိတ်ကပွင့်လာတယ်ပစ္စတော်ရာဝိသံလို့ခေါ်တယ်ဒီပေါ်လာတဲ့အာယုံလေးကိုတတ်ပြီးတော့ဟိုအာယုံပြုတ်ပြီးလာတယ်ပေါ့တတိယအဲ့ဒီတရားမှသူကကြည့်တယ်အခုလာတဲ့အာယုံလေးကဒီပစ္စတော်ရာဝိသံစိတ်ကလေးကဒီရက်စိတ်ကတိုက်တဲ့အာယုံကိုယေရှုအာယုံပြုတ်ရဆိုတဲ့နေရာမှာခန္ဓာကပထမပုံစံလေးနဲ့လာပြီးတော့တိုက်ဆိုင်လာတဲ့သူ့ရဲ့အရင်မွေးလာတဲ့အာယုလေးကိုစိတ်သုံးခုကြောင့်လေးခုကြောင့်ပြန်သူကရှိမှာအဲ့ဒါကြောင့်မို့လို့ဒီအာယုလေးကဘောအာရိယမဖြစ်ဘူးလားသူကကြိုပြီးမွေးလာဟုတ်ကဲ့သူမွေးလာတာကပထမပုံစံစိတ်ကမွေးတယ်ဒုတိယပုံစံတတိယပုံစံဆိုတော့သူ့တက်ကသုံးခုရှိမှာပြီစိတ်ကမပွင့်နေဘူးဝင်လာတဲ့စိတ်ကကသူ့ကိုဖမ်းပြီးတော့အာယုံကိုယူလိုက်ရတော့အာယုံကဘောဟာမီယာဖူရိသာဖြစ်ပေါ်လာတဲ့စိတ်တွေကဘောလိတ်တာဟုတ်ကဲ့အဲ့ဒါကိုဆိုတယ်ဖူရိသာဒီအာယုံရဲ့ဖူရိသာပဲသူကကြိုးဝေးလာဝေးလာပြီးတဲ့အခါမှာဒီစိတ်ကလေးကိုထုတ်ထုတ်လိုက်တယ်တစ်စိတ်ရင်းဆိုပစ္စဒါနာပဲဆန်းချက်ပြီးတဲ့အခါဆက်ကုဝိညာဉ်စိတ်ပြီးတော့သံဒေရဏစိတ်သူ့ကိုအာယုံပြုပြီးဖြစ်တဲ့စိတ်တွေကိုသူကဝေထုတ်လိုက်တာ။အဲ့ဒါကြောင့်မို့လို့အာရမဏပတိကြီးအာယုံလေးကိုဥပိ္ပဒါတာလို့ခေါ်တယ်။
အဲ့ဒီအာယုန်လေးကိုလေအာရမဏပစ္စယောလို့ခေါ်တယ်။နော်ဒီအာယုန်ရောက်ဒီစိတ်ကလေးဖြစ်ရတာကိုအာရမဏပစ္စယောလို့ပြောကြတာခေါ်တယ်။အဲ့တော့စိတ်ကဖွင့်ပေးလိုက်တာကသစ္စာတော်ကိုစံစိတ်ဖွင့်ပေးလိုက်လို့မြင်ရတဲ့စိတ်ကမြင်သေးစိတ်မြင်ရတဲ့အတိုင်းလက်ခံလိုက်တဲ့စိတ်လက်ခံတဲ့စိတ်ပြီးတဲ့အခါစူးစမ်းတဲ့စိတ်စူးစမ်းတဲ့စိတ်ပြီးတဲ့အခါဆုံးဖြတ်တဲ့စိတ်ဆုံးဖြတ်တဲ့စိတ်ပြီးတဲ့အခါအာယုန်ကြီးရတာကိုသိတယ်အစီအမ်ဖြစ်တဲ့စိတ်ပြီးတော့မှထိုအာယုန်လေးကိုပြန်ပြီးတော့တွေးတော့တဲ့စိတ်ပြီးတဲ့အခါကျတော့သူ့ရဲ့တဏ္ဍာလေးကကုန်သွားကုန်သွားလို့ပုံဝင်စိတ်ကိုပြန်ဝင်တာဘယ်နေရာမှာဖြစ်ဖြစ်တဏ္ဍာရှိရင်သွားတာနော်လူတွေလည်းတဘွားတစ်ခုကတဏ္ဍာရှိရင်သွားတယ်ပြန်လာအောင်မှာသွားတယ်ခုဒီခုနကမျက်စိထဲမှာပေါ်လာတဲ့အစင်အာယုန်လေးတဏ္ဍာစိတ်ဆက်ခွန်တဲ့ချက်ပြည့်တာနဲ့သွားတယ်ကဲသူရဲ့ဆက်ကောင်တဲ့ချက်ကိုပြန်တွေ့ကြည့်ပထမဘုံနဲ့ဒုတိယဘုံနဲ့တတိယဘုံသူနဲ့သိုင်နေဘူးသူနဲ့တူတူမွေးလာတာတခါရဟုတ်လားသူမွေးတဲ့အချိန်နဲ့တိုက်ဆိုင်သွားတာသူ့ကိုမယူနိုင်သေးဘူးနောက်တကားဖွင့်တဲ့စိတ်နောက်တစ်ခါမြင်သိတဲ့စိတ်လက်ခံတဲ့စိတ်စုံစမ်းတဲ့စိတ်အဘိယောသုံးချက်တဲ့စိတ်ဟောသောခဏစိတ်ကာကောနောက်တစ်ခါတရားယုံတဲ့စိတ်ဘယ်တစ်ခုရှိသလားအလုံးစက်မှန်မှဖြစ်တာဒါသူ့ရဲ့ life span ယသိရဲ့မှာပေါ်လာတဲ့အာယုန်လေးရဲ့သက်တမ်းလေးတစ်ခုအဲ့ဒီအာယုန်လေးနဲ့ဒီစိတ်တွေကလှုပ်ပါအဲ့ဒီဒီစိတ်တွေလို့ဆိုတဲ့အခါမှာစကားပွင့်တဲ့စိတ်ကစပြီးသူနဲ့အလုံးလုံးကိုယ်သောကသူနဲ့တိုက်ဆိုင်ပြီးတော့တိုက်ဆိုင်မှုရှိတဲ့ဘဝစိတ်တုံးကသူနဲ့အလုံးမလုံးဘူး။ဟုတ်ကဲ့။စိတ်ကအလုံးတင်ညာလေးတွေကတိုက်တိုက်ရင်မပေါ်ဘူး။တိုက်ပြီးလည်းလုံးတုံးလောက်ဖြတ်ကျော်ပြီးတော့မှသူကပေါ်လို့ရတယ်ပေါ့။နောက်စိတ်ကနောက်ကျတယ်။အာယုတိုက်မှပေါ်လာတဲ့စိတ်ကနောက်ကျတယ်။သူ့တကွာပွားနေတဲ့စိတ်ကပိုဉာဏ်လေးတွေပေါ့။အဲ့ဒီဘောကိုပြောတာ။အဲ့ဒီမှာဒီအာယုလေးကဒီသစ္စာရောဝိဇ္ဇာစိတ်ကိုသဘောဝိဉ္ဇဉ်စိတ်ကိုမပေါ်ခင်စိတ်စိတ်လက္ခဏာသုံးခုပြုပြီးတော့မွေးတာလို့သူ့ကိုသူ့ရိခာတာဖြစ်စေရောအာရမဏဖြစ်စေရောဒီလိုပေါ့ကဲကောင်းပြီဝိတ္တယုဆိုတာတွေကိုကြည့်ဝိတ္တယုဆိုတာတွေကိုကြည့်ဥရိသာတာဖြစ်ပေါ်နေလို့ပြောဝိတ္တယုဆိုတာကံကြောင့်ဖြစ်တဲ့ယုတ်တိပဲကံကမွေးဖွားလိုက်တဲ့ယုတ်တိကံကမွေးဖွားလိုက်တဲ့ဆိုတဲ့ကအခုလက်ရှိအကြောင်းကိုဖြစ်တာမဟုတ်ဘူးကံကြောင့်ဖြစ်တာ။ကံကရုပ်ကိုဝေးဖွားတဲ့အခါမှာဆိုတော့ခဏပဲဆက်ခဏတိုင်းခဏတိုင်းကမွေးနေတာ။အတိတ်တွေထုတ်ပြီ။ဆိုတော့စိတ်မှာခဏပဲမှုရှိတယ်နော်။စိတ်မှာခဏပဲမှုရှိတယ်။ဥပ္ပတ်ဆိုတဲ့ဖြစ်စဉ်ခဏတစ်ခုရှိတယ်။ဖြစ်ဆိုတဲ့ပြည့်ရတဲ့ခဏတစ်ခုရှိတယ်။ဉာဏ်ဆိုတဲ့ချုပ်သွားတဲ့ခဏတစ်ခုရှိတယ်။အဲ့ဒီခဏပဲမှုတိုင်းမှာပဲဒီကံစံယုတ်တွေကအတိတ်တည်းဝင်ပါခုခေတ်သိပ္ပံဆရာတွေကတော့ပြောမှာဘောအနာတိလို့ပါဆဲလေးဝင်ပါပြီးပြောက်တာနောက်တစ်ခါဆဲအတိတ်တွေပေါ်တယ်ဟောင်းနေတာရှုပ်တာအတိတ်တွေပေါ်နေတယ်ဆိုတာပြောကြတယ်အဲ့ဒါလည်းပဲယုတ်တရားတွေဟာသူကကံရောက်ဖြစ်တဲ့ယုတ်တရားတွေဟာအတိတ်တည်းဘုန်းကြီးတို့အခုရထားတဲ့မျက်စိကစပေါ်လာတဲ့ကနေပြီးတော့ဟောင်းနေချုပ်သွားပြီးကိုယ်အတိတ်တည်းမှာစားချိုးနေတယ်နော်ဝိရသာမျက်လုံးမရှိတော့ဘူးဝိရသာကိုပြောနေမနည်းကမျက်လုံးမရှိတော့ဘူးမနည်းကမျက်လုံးကိုပြောနေခဏကမျက်လုံးမရှိတော့ဘူးဟုတ်ကဲ့ဝိပဿနာဉာဏ်နဲ့ကြည့်လို့ဆိုခဏမျက်လုံးကိုမရှိတော့ဘူးခုကများကောင်းပြီးနေတတ်တတ်လားနေတာလေအစ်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 ကြီးပါအဲ့ဒါလေးကိုစက္ကူဝတ္ထုလို့ခေါ်တယ်နားကကြားနိုင်တဲ့ဒီပစာရရုပ်တွေအနေနဲ့ဒီလိုပဲအချိန်ကြီးပြည့်ပြီးတော့သွားတာသူကသူ့တတ္တန်လေးပြည့်ရင်စက္ကွန်တစ်ချက်ပြည့်ရင်သွားပြန်တယ်ယုတ်တခုရဲ့သက်တမ်းဟာစိတ်ဆက်ခွန်တဲ့ချက်နဲ့ညီညာတယ်လို့ပြောတာနော်ဒီတိုင်းဖြစ်ရတယ်လို့ပြောတာမဟုတ်ညီညာတယ်လို့ပြောတာမဲရှာတဲ့တခုပေးတာစိတ်ကဆက်ခွန်တဲ့ခုယုတ်ကတခုစိတ်ကဆက်ခွန်တဲ့ခုယုတ်ကတခုဒီပုံစံနဲ့သွားနေတယ်စိတ်နဲ့ယုတ်တယ်ကဲစိတ်နဲ့ယုတ်တယ်ဟာရှိဟိုဘတူညီတဲ့ခရီးလမ်းကိုသွားနေတာပေါ့သို့တော့သူတို့တခုအချင်းတွဲနေတာမြင်တယ်အဘိဓမ္မာတူညီဘူးလို့ပြောရတော့စိတ်ကအနုနယ်ဉာဏ်နဲ့ရုပ်ကနေမနေဘူးလား
စိတ်ကလည်း၁၈ခုဖြစ်မှယောဂတခါပဲတစ်ခုဖြစ်မှလေဆိုအများကြီးသိနေအဲ့လိုမတူညီပဲနဲ့ဒီနှစ်ခုဟာဘဝတစ်ခုမှာဒီလိုခြေတော့လှမ်းပြီးတော့သွားလာနေတာပါဖြစ်နိုင်ပါမလားလို့မေးရတယ်ဥပမာနဲ့ပြထားဒီဝိသုဒ္ဓိမဲ့မှာသူကဥပမာလေးရေးထားတာရှိစိတ်ကဒီလောက်မြန်ပြီးတော့စေတသိက်ကဒီလောက်ရုပ်တွေကဒီလောက်နေနေတာဒီနှစ်ခုကဘယ်လိုလုပ်ပြီးတော့သူကဘယ်လိုထိန်းထားလို့သွားနိုင်လဲဒီစနေဟာယောဂစိတ်ကရှေ့ရောက်ပြီးရုပ်တွေနောက်ကျမနေရဘူးလားလို့ဆိုတော့မကျရဘူးနဲ့ဥပမာပဲလုပ်ပေးတာလို့ဆိုလူသွားကြီးနဲ့လူကူလေးလမ်းလျှောက်တဲ့နေ့ကိုဥပမာပေးတာလူကူလေးကသူကလူသွားကြီးတစ်သန်းကိုလူကူလေးက18လမ်းသန်းကလူသွားကြီးကသူ့ခြေရောက်ကရှည်တာကိုခြေတဲ့ခါသူတန်းနာနိုင်သူကခွေးရောက်လာအဲ့တော့လူကူလေးကသူကအဲ့ဒီတစ်သန်းကိုသူက18လမ်းသန်းရမယ်သူကဒါကြတဲ့သူကပြေးပြီးတော့လမ်းတယ်သူကမြန်တယ်ဆွတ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 ်ဆိုဘုံလူကြီးကသမန်သူကစကောင်းလာဘုံလူကြီးကသမန်ဒီကစကောင်းလာဆိုသူတို့နှစ်ယောက်ပါအမြဲတမ်းရေပေါင်းတန်းနေပါတယ်အမြဲတမ်းရေပေါင်းတန်းနေပါတယ်ဒါဆိုတော့သူသမန်ကိုဘုရားစကောင်းလာပြည့်ပြီနော်ဘုံလူစကောင်းလာဆိုဘုံလူကတလားနေရှိတယ်ပေါ့ဟောအဲ့ဒါလူကြီးနဲ့လူသွားကြီးနဲ့လူကြီးလေးခီးသွားတယ်လို့ပဲစိတ်နဲ့ရောအိုက်ပေါင်းတန်းနဲ့သူကရှေ့ရောက်ကြီးနေတာပါတဲ့ဒီလိုပြောတယ်အားမလဲအောင်ရှင်းပြတယ်ဘောတခုပေါ့နော်အေးအဲ့ဒီမှာဘုဒ္ဓယုတ်တွေကအဲ့ဒါကိုဖြစ်ပြပြီးတော့ဒီဘုဒ္ဓယုတ်တွေကိုမိရတာဖြစ်တော့ကြောင့်ကြည့်ဘုဒ္ဓယုတ်တွေကစိတ်တိုင်းမှာဖြစ်တယ်ဆိုတော့ခုနလေးကိုပြန်တတိယကြည့်လိုက်ယက်စီတွေမှာအရှင်းအာယုနားထင်တဲ့ခါမှာပထမကဝင်စိတ်နဲ့သွားကိုယ်ရဆိုင်ဖြစ်တယ်သွားကြည့်တိုက်ဆိုင်တယ်ပေါ့အချိန်ကြီးတိုက်ဆိုင်အဲ့ဒီအချိန်မှာလည်းဘုဒ္ဓယုတ်ကဆိုတော့ဖြစ်ရတယ်ဟုတ်တယ်ဝိဓုယုတ်ကလာနေတယ်အဲ့ဒီဝိဓုယုတ်တွေကိုစကုဝိဓုဆိုလို့ရှိရင်အဲ့ဒီဝိဓုယုတ်တွေကိုပထမဘဝဝင်ဒုတိယဘဝဝင်တတိယဘဝဝင်ပြီးတဲ့အခါသစ္စာရတာဝိသံသစ္စာရတာဝိသံပြီးတော့စကုဝိဉ္စလာစကုဝိဉ္စစိတ်ကလေးကြီးအဲ့ဒီဝိဓုယုတ်ကိုပြီးရတယ်သူနဲ့သူဖြစ်တဲ့ဝိဓုယုတ်ကိုမပြီးဘူးသူရှိကစဖြစ်တာနဲ့ဝိဓုယုတ်ကိုပြီးတယ်ဒါကြောင့်မို့ဘောအာမေယလို့ပြောတာသဘောပေါက်တယ်နော်ဘောအာရိယသူမသွေးခင်ကကြိုပြီးတော့ကိုရိတာတယ်ဒါကြောင့်မို့လို့ကိုရိစာသာသို့တော့သူရှိနေကယေရှုပြုရဖြစ်တော့ကြောင့်အဖြစ်နော်ကြောက်ပွဲတော်နေယေရှုပြုရဖြစ်တော့ကြောင့်အဝိနေတာပါကိုရိစာသာအဖြစ်အဝိနေတာဟောဒီလိုပဋ္ဌာန်းမှာဒီလိုပြောတယ်နော်အဲ့ဒါကြောင့်မို့လို့ခေါ်ရကိုရိစာသာဆိုတာဒီတဘောနဲ့နားလဲတာပေါ့နောက်တစ်ခုပစ္ဆာလာကဆိုတာကြတော့သူရဟိုယက်တိလဲတတ်တယ်ဟာအကြောင်းတရားကတော့ဘာဖြစ်တယ်အကျိုးကအရင်ပေါ်နေတယ်ဖြစ်နိုင်ပါမလားနော်တိစ္ဆာသန္တာရဲ့သဘောကအာသုကနောက်မှမွေးပြီပဲဆိုအရင်မွေးလာတဲ့ဟာပေါ်မှာအထောက်အကူပြုတာဒီရှိတာပေါ့ဟိုခေတ္တဆန်းရပြောရမယ်ဆိုရင်အမေနဲ့သားအမေကအရင်မွေးတာပေါ့ဟုတ်တယ်ခင်ဗျအမေကအရင်မွေးတာပဲဆိုသားကနေပြီးတော့အမေကိုအထောက်အကူပြုနိုင်ဘူးလားပြုတ်နိုင်တာပေါ့ဣဇာသာဒရဲ့သဘောကဆိုတာဖြစ်စေတဲ့တရားမဟုတ်ဘူးအထောက်အပံ့ပြုတဲ့သဘောတရားပဲခုနကဣဇာသာဒကရှင်းတိုင်းကနေဖြစ်လာတဲ့ဒီရုပ်တရားတစ်ခုကိုနောက်ကဖြစ်ပေါ်လာတဲ့စိတ်ကနောက်မှဖြစ်တဲ့စိတ်ကနေပြီးတော့သူ့ကိုအထောက်အပံ့ပြုတယ်အဲ့လိုလို့ဆိုရင်စိတ်နဲ့ရုပ်ဟာအပြန်အလှန်သူကအထောက်အပံ့ပြုကြည့်တာပေါ့ဒါကြောင့်မို့လို့အရင်ကြိုတင်ဖြစ်နိုင်တဲ့ရုပ်ကိုလည်းပဲနောက်မှဖြစ်လာတဲ့စိတ်တရားကထောက်ပံ့တာထောက်ကိုပြုတော့တယ်အဲ့ဒါကိုဥပမာပေးတဲ့အခါမှာစာထဲမှာတော့ဒီသင်္ကန်းဖက်တည်းရဲ့အစာစားလို့ပဲအာသာလို့ပဲလို့ဒီလိုပြောတယ်ဒါပေမဲ့လက်မှတ်ကလေးကမွေးလာတာကအရင်လာစားနေတဲ့စိတ်ကအရင်ပါမွေးလာတဲ့ရုပ်ခန္ဓာရလာတာကအရင်နော်အစာမှန်းသိလာတဲ့အချိန်မှာစားတဲ့စိတ်ဖြစ်လာတယ်သို့မဟုတ်အကောင်ထဲပေါ်လာမှသူစားတဲ့စိတ်ဖြစ်လာတယ်ပေါ့အဲ့ဒီစားတဲ့စိတ်ဖြစ်တာကနောက်အရင်ကျလာတဲ့ body ကိုဒီစားရတဲ့အခါထိတယ်ဆိုဒီလိုပြောတယ်။ဒါကပစ္စသာတာရဲ့သဘောကိုပြောတယ်။နောက်ဖြစ်ပေါ်လာတဲ့အခါရှေ့ body ကိုထိတာ။နောက်တစ်ခါနဲ့ပြောမယ်ဆိုရင်လူတွေကဘယ်ရာလေးတာကိုတွေးပြီးတော့နော်မျောလေးချက်နဲ့အသက်ရှည်ဆိုတာကိုဒီမျောလေးချက်နဲ့အသက်ရှည်နေကြတာလည်းရှိသေးတယ်။ကြောက်မရသေးဘူးမျောလေးချက်နဲ့အသက်ရှည်ပေါ့။ဟော
အဲ့ဒီနေရာလေးမှာတခုတတိထားရဖြစ်တာတော့ဒီပိဿာသာရတဲ့ပတ်သက်လို့ရှိရင်လင်းနာပြားကြီးစားလို့တဲ့စာအာသာကနေပြီးတော့အာသာရောက်လို့အစာမစားရဘဲနဲ့လင်းနာကအသက်ရှင်နေတယ်လို့ဒီလိုဒိဗ္ဗိဖွင့်ဆိုရတာပဲရှိသို့တော့လင်းနာဖက်ကြီးအကြောင်းကိုစနစ်တကျလေ့လာထားတဲ့ပုဂ္ဂိုလ်ရဖြစ်နေဆိုလို့ရှိရင်လင်းနာကအစာမကျွေးတာမဟုတ်ဘူးစာကျွေးတယ်ဒါပဲလူတွေကဒေသတွေစာကျွေးရမမြင်ရမမြင်ရဘယ်မြင်မှာလို့ဒရာကြီးတွေကခုချိန်မှာဆိုဒရာတော်မြင်အောင်မြင်ဖို့မှာဟုတ်တော့နေတော့ဒရာတွေကအစာကုန်ပြီးကိုကိုက်ပြီးတော့ခြိလာတာမရှိဘူး။ဂျိုင်းတွေကတော့ခြိလာတာသူတွေသိ။နှက်ကလေးတွေလည်းသူအစာခြိပြီးတော့နှက်လိုက်တယ်သွားပြီးတော့စာကျွေးရသူတွေကမြင်ရတယ်။ဒရာကြီးတွေစာကျွေးရမမြင်ဘူး။မမြင်တဲ့ခါကျတော့လူတွေကခင်တာလေ။အာဒရာတွေကအကောင်လေးတွေစာမကျွေးဘူး။ဒီမှာပြန်ချပြီးစားနိုင်မှာစားရတယ်လို့ဒီလိုပြောရပေါ့နော်အဲ့ဒါကတကယ်တော့လည်းမမှန်ဘူးလေတကယ်ကလည်းအကြောင်းလေးလိုက်ထားတဲ့ပုံကဒရဆိုတာအစာစားစားပြီးသွားလို့ရှိရင်ဒရပဲရင်းဆိုတဲ့အကြောင်းရမှာပေါ့ဒရမှာပဲရင်းရှိတယ်သူ့မှာကိုကျွတ်ကျွတ်အိတ်ပေါ့နော်လက်ရင်းမှာအိတ်ရှိတယ်သူအဲ့အစာစားပြီးအဲ့ဒီအိတ်ထဲမှာစားတွေထည့်ပါစားတွေထည့်သွားတော့လှုပ်ရည်ရည်ကိုက်ချီသွားတဲ့အခါမှာပါကိုရောက်တော့အပိုက်ရောက်တဲ့အခါကျတော့ပဇက်ကိုဟပေးတာလက်နာလေးရအဲ့ကျန်တိုက်ဆံတယ်အဲ့ဒါဆိုအဲ့တော့လက်နာကအစာမကျွေးတာတော့မဟုတ်ဘူးစာကျွေးတယ်ဆိုတော့မှာခေါနာကအာသာသာနာကနေပြီးတော့ပသာရတဲ့ကင်ဘောဒီကိုကျွတင်ပြီးတော့ဖြစ်နေတဲ့ဘောဒီကိုထိန်းထားတယ်ဆိုတာတော့ဖြစ်နေတယ်ပေါ့နော်တကယ်လို့အစာမစားရဘဲနဲ့လက်နာလေးကစားလို့စိတ်ကလေးနဲ့ပဲအသက်ရှင်နေရတယ်ဆိုတာတော့မဟုတ်ဘူးအားလုံးကအစာစားရရင်တော့ဒိတ်ကောင်းပါပဲရက်ချက်လို့ရှိရင်တော့နော်အဲ့ဒီအိမ့်ပဲဒါတရတဲ့ကြောင့်ဒီခြားခြားလေးလာရှိရင်တော့ပုံပြီးတော့ဖြစ်ဖြစ်ခြားခြားပြီးမှာပေါ့အစာကလေးတဲ့သတ္တဝါတို့ရှိဘူးပြီးတော့ဗမာပြည်မှာပြောလို့ရှိကြတယ်နေကြီးကောင်ဆိုတာအားလုံးလူတိုင်းမြင်ကြတာပဲနေကြီးကောင်ကကိုယ်စိတ်ကောင်လေးတွေကိုချီးချီးပြီးတော့သူ့အစိုက်ထဲထည့်တာလည်းမြင်ကြတယ်အဲ့တော့လူတွေကဘယ်လိုမြင်တော့ဆိုရင်ဒီကိုယ်စိတ်ကောင်ကနေကြီးဖြစ်တယ်လို့ထင်မဟုတ်ဘူးမဟုတ်ဘူးကိုယ်စိတ်ကောင်ကလည်းကြီးဖြစ်တာမဟုတ်ဘူးလက်ကြီးကောင်ကအိမ်လုံးအိမ်လုံးပြီးတော့အဲ့တည်းမှာသူကဥလေးချက်အဲ့ဒီဥကပေါ့ပေါ့သို့တော့အဲ့ဒီဥလေးကအကောင်လေးမွေးလာလို့ရှိရင်အစာစားလို့ရအောင်လို့ဆိုပြီးတော့ကိုယ်စိတ်ကောင်လေးကိုစိတ်နဲ့ထိုးပြီးတော့မတည်မရှင်ပြုတ်ပြီးအဲ့တည်းမှာမာမီယုံလောင်းလို့ထည့်တာမပေါ့ဘူးသူကဖြစ်ပြီးရင်ဒီတည်းအဲ့ချက်မှာထည့်တာအခုတော့ကောင်းတော့ဒီကောင်းတော့အောင်ထဲတယ်ထဲရပြီးတဲ့အခါအဲ့ဒီကောင်းလေးကတဖြည်းဖြည်းဒီကြာတော့မှသူကအစိတ်နေလဲဆိုတော့မောပြီးတော့အဲ့ဒီကောင်ကအိတ်ပြီးပုံကောင်လေးပေါက်လာတဲ့အချိန်မှာသူ့အစီကိုဆုပ်ပြီးပုံကောင်လေးကအားရှိပြီးတော့ကန့်ထွက်ပြီးတော့ပြင်ပြန်လို့ရတယ်အဲ့ဒါအစာထဲ့တာဒါပေမဲ့ဝကြီးကောင်ကသူမြတ်တာကိုစားခြင်းဒီဝဲတဲ့ဒီလိုပြောနေရှိကြတယ်တကယ်တော့ဟုတ်ခုကလေးတွေရှိပဲရုံလို့ရှိရင်အဲ့ဒီလက်ကြီးအဲ့ဒီချက်ချီပေါ့အဲ့ပိုးကောင်လေးတွေချက်နေတဲ့ချိန်မှာတွေ့ကြည့်ရင်အဲ့မှာဥပ္ပိရှိလက်ကြီးကောင်ရဲ့ဥပ္ပိရှိတယ်ဓာတုတွေကအမြင်ကိုကြည့်ကြောကြတာပေါ့နော်အဲ့ကဲပိဿဒါရပစ္စည်းဆိုတာလည်းသဘောပေါက်တော့ပါပြီခုချင်းပိဿဒါရပစ္စည်းနောက်ပြီးတော့ဥပ္ပိတရားဆိုတာတော့အလုံးကိုတရားကျဲဥပ္ပိတရားပစ္စည်းကအလုံးကိုမှအကျဉ်းတယ်လောကီရာကျေတော့ရှိတယ်ပြအိသတာရောမိဒါရောအကုန်လုံးသူကဆက်ဆံမှုရှိတာရောမရှိတာရောရှိတာရောမရှိတာရောသူကဆက်ဆက်နေတာမှတရားပေါ်လို့ပကတိကတည်းကအားလုံးကိုကဘာကြီးတစ်ခုလုံးကိုချုပ်ပြီးတယ်ပေါ့ဆိုတော့သူတော်ကောင်းတဲ့ကောင်းလို့အဲကောင်းကျိုးချမ်းသာရရတယ်ဒီလိုပါနဲ့ကောင်းလို့ဆင်းရဲဒုက္ခတွေရောက်တယ်ကောင်းတဲ့အစာစားရလို့လူမကြပါလာတယ်မကောင်းတဲ့အစာစားရလို့အကြပါဘူးဒါလေးအကုန်လုံးဥပဒေတရားလေးကြီးတယ်ဆက်ဆံပြီးတော့နေတဲ့အခါကျဥပဒေတရားတွေကြီးပဲအားလုံးဆိုပါလို့စိတ်ဆိုးတယ်စိတ်ဆိုးမှုကိုအကြောင်းပြုပြီးတော့ဟိုအကုသိုလ်လုပ်တယ်စိတ်ဆိုးမှုကိုအကြောင်းပြုပြီးတော့သာဝေကရပြီးတော့ဒေါသကိုပဲဒီကမထံပွားပြီးတော့ယဟန္တာဖြစ်သွားတဲ့အောင်အကုသိုလ်ဝါလည်းကုသိုလ်ဖြစ်ကြပဲကုသိုလ်ဝါလည်းအကုသိုလ်ဖြစ်တာရှုပ်ထွေးနေအောင်ဥပဒေတရားပစ္စည်းကကျေဝန်းနေပေါ့နော်အဲ့တော့ဥပဒေတရားရှိတာအကုသိုလ်စိတ်ကိုလည်းရှုပ်ထွေးရတယ်ကုသိုလ်စိတ်ကိုလည်းရှုပ်ထွေးရတယ်အဲ့ဒီအကုသိုလ်စိတ်ကိုရှုပြီးတော့ကုသိုလ်ဖြစ်လို့ရှိရင်ဒါအကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်လို့ပြောရတယ်။နော်။ကုသိုလ်စိတ်ကိုရှုပြီးဥ
မှာပဲကြောက်ခောက်ပြီးလည်းသူပြီးတဲ့အခါကျတော့စိတ်ထဲမှာမကြေမနက်တွေဖြစ်တယ်။ဟောကုသိုလ်ဟာဒီအခါအကုသိုလ်ဖြစ်တယ်။မျိုးစုံအဲ့ဒါဥပါဒိတရားဖြစ်စေ။တခါတရံကျတော့အဋ္ဌိတယ်လည်းမဆိုင်ဘူး၊ဓာတိတယ်လည်းမဆိုင်ဘူးဥပါဒိတရားဖြစ်စေ။အဲ့တော့အခုအားလုံးချုပ်ငုံပြီးတော့ပြောလိုက်တဲ့အခါမှာအချမ်း24ပြည့်စုံတာအကုန်လုံးပေါင်းလိုက်တယ်ဆိုရင်အကွဲဒီအမျိုးစားလေးပေါင်းလိုက်တယ်ဆိုရင်အမျိုးစားပေါင်းဟိုမျိုးသူသက်သနာမျိုးပဲမရှိတဲ့ပစ္စည်းပေါင်းကဟိုမျိုးပဲမရှိတာက14ခုရှိတယ်ပေါ့မျိုးပဲမရှိတဲ့အချမ်းပစ္စည်းက14ခုရှိတယ်ကေတုမျိုးပဲမရှိဘူးအာရဏအနန္တရာသမဏန္တရာသဟာသာအညမညာသစ္စာသာသာအာဒေဝနာဝိပါကသာနာမေကအပယုဒ္ဓလက်ချီဝိကကြဒီ၁၄ခုကမျိုးဝဲဖြစ်သတ္တန်ကြီးဆိုတော့မျိုးဝဲဖြစ်မျိုးဝဲရှိတဲ့ပစ္စည်းက၁၀ခုရှိကျန်တဲ့၁၀ခုကမျိုးဝဲနေတယ်ကြည့်ပဲကောင်းတယ်တိမတိကလည်းမျိုးဝဲနေတရားဥပါဒေတရားပုရိသတာကာမအာဟာရတကယ်ကြီးကဝိပယုဒ္ဓအဋ္ဌိအဝိကတမျိုးဝဲတွေနဲ့ပါတယ်အဲဒီမျိုးဝဲတွေကိုပေါင်းကြည့်လိုက်မယ်ဆိုရင်၁၀ခုက၂၀ခုဖြစ်တယ်ခုနက၁၄ခုရဲ့၂၉ရဲ့ပေါင်းလိုက်တဲ့အခါကျတော့ပစ္စည်းပေါင်း၄၃ဖြစ်သွားတယ်နော်၂၄ပစ္စည်းကိုရသမျှအကုန်ပေါင်းကြည့်မယ်ဆိုရင်၄၀နဲ့၃ပစ္စည်းရှိအဲဒီအကြောင်းတရားအကျိုးတရားတွေနဲ့ရသော်ဘုရားသခင်ကိုရောမြတ်ဟာတသိတ္တဝါတွေကိုလည်းရှင်းပြတယ်သမေလောကကြီးကိုလည်းရှင်းပြတယ်။သမေလောကရဲ့သက်ရှိတ္တဝါတွေဘယ်လိုဆက်သွယ်နေတယ်ဆိုတာကိုလည်းပဲရှင်းပြတယ်။ပဋ္ဌာန်းတရားတော်ဆိုဒီမှာအကြောင်းတရားတွေနဲ့အကျိုးတရားတွေဆက်သွယ်ပတ်သက်ပြီးတော့လောကကြီးမှာတစ်ခုနဲ့တစ်ခုဒီအကြောင်းတွေအကျိုးတွေမှာဖြည့်ရှင်းလို့မရအောင်ကိုယ်ရင်ရှုပ်နေတယ်ဆိုတဲ့အကြောင်းတွေရသော်ဘုရားညတော်ကြီးရဲ့ရှင်းလင်းဟောကြားတာဖြစ်ပါလေ။သင်္ခါရဆိုတာအကြောင်းတရားတွေကိုစုပေါင်းပြီးတော့ခန္ဓာထားတဲ့အရာတွေပါဖြစ်တယ်အဲ့ဒီသင်္ခါရတွေသဗ္ဗေသင်္ခါရအနိစ္စလို့ဆိုတဲ့အတိုင်းအကြောင်းတရားတွေပေါ်မှာပီတိပြီးတော့တရားတွေပြတ်ကြအောင်အကြောင်းတရားတွေပြည့်ရင်ပြတ်သွားမယ်အကြောင်းတရားတွေရှိနေလို့ပြီးနေမယ်ဒါကြောင့်မလို့အဝါကြီးကဘယ်ညာမှမမြဲဘူးသူသင်္ခါရတွေကတွတ်သွားတယ်ဟောသင်္ခါရကတွတ်သွားပြီးတော့အတ္တေခဏဒီလိုအကြောင်းတရားတွေကခန့်သိထားတဲ့အခြေအနေကြီးတစ်ခုကတွတ်ရောက်သွားမှသာလေဒီအနိစ္စသဘောတရားကြီးကတွတ်ရောက်မယ်လို့ဆိုတာကိုရသဗျာရိခင်ဘုရားပြာအာတိပဋ္ဌာန်းကျမ်းကြီးနဲ့ရှင်းလင်းကြတာဖြစ်ပါတယ်။ဒါကြောင့်မို့အားလုံးသောဒီပဋ္ဌာန်းတရားတော်ကိုသာယောနေတာကြတဲ့ယောမဘုရားတို့ဒီသင်္ခါရနေရည်ရဲ့ပါနေလည်းဒီအကြောင်းကျိုးတွေဆက်ဆက်ပြီးတော့ဒီခုလိုဖြစ်တဲ့ဒီကကြောင့်မမြဲတာတွေနဲ့တွေ့ကြုံနေကြတာဖြစ်ပါတယ်။ဒါကြောင့်မို့သင်္ခါရနေကလွတ်ပြောက်ပြီးတော့အတ္တကတ္တနဲ့ရောက်ပါလာမယ်။တကယ်ငြိမ်းတဲ့သတိဒုက္ခအငြိမ်းတဲ့ကိုရရှိမှာဆိုတာကျုပ်ကြည့်ပြီးတော့ကျင့်ကြံတို့ကိုအားထုတ်ခံရပါစေကုန်သည်။